အားလုံးပဲသင်တန်းစတင်နေအောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးကြိမ်ယူဆိုပြီးတော့ရှိခိုးပူဇော်ဘုံမြော်မှန်လျှော့ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဉာဏ်သူတင်တဲ့များလုံးမင်္ဂလာပါဒီနေ့2021ခုနှစ်6လပိုင်း26ရက်စနေနေ့ဝိသုဒ္ဓိမေပရမစင်စာအုပ်စာမျက်နှာ33မြတ်စွာဘုရားရဲ့သာသနာတော်3ရရှိပါတယ်သီလသာသနာသမာဓိသာသနာပညာသာသနာသီလသာသနာဆိုတာကိုယ်ချင်းတရားကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြီးနေထိုင်ပါလို့ဆုံးမတဲ့စကားအတိုင်းကျင့်ကြံကြိုးကိုအားထုတ်နေတာကိုသီလသာသနာလို့ခေါ်ပါတယ်သမာဓိသာသနာကြတော့သီလကိုခြေခံပြီးတော့စိတ်ကိုတည်ငြိမ်အောင်ကြိုးစားတဲ့ပုံကိုယ်တွေမှာလောကီအာယုံကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့တမန်မှုကင်းလာတဲ့စိတ်မျိုးကိုသမာဓိသာသနာလို့ခေါ်ပါတယ်ပညာသာသနာကြတော့ခန္ဓာဉာဏ်ရောက်တရားတွေကိုကျင့်ကြံကြိုးကိုအားထုတ်ပြီးတဲ့ခါမှာလောဘဒေါသမောဟကင်းပြီးတော့ခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုရောက်အောင်ကျင့်သုံးတဲ့သာသနာမျိုးကိုပညာသာသနာလို့ခေါ်ပါတယ်သမာဓိပညာနှစ်ရပ်သည်သီလကိုအခြေခံပြီးမှဖြစ်တာပါသီလမရှိရင်ဘာမှမဖြစ်ပါဘူးဒါကြောင့်မို့မြတ်စွာဘုရားရဲ့တရားတော်နဲ့အညီဝိသုဒ္ဓိမေထကရာမှာပရမဆုံးသီလကိုအမျိုးမျိုးပြောပြတာပေါ့နော်ဦးဇင်းတို့သိထားတဲ့သီလဆိုတဲ့စကားလုံးရဲ့ကျက်ပြန့်မှုကဘယ်လောက်ထိရှိတယ်လဲဆိုတာကိုဒါလေ့လာနေတာပါပဲပြီးတော့ကိုယ်တိုင်းစောင့်တည်တဲ့သီလတစ်ခုဟာဘယ်လိုသီလအမျိုးအစားလဲဆိုတာကိုလည်းပဲကိုယ်ကသိခွင့်ရတာပေါ့နော်အဲကြောင့်စာမျက်နှာ33ဒုတိယတိကာသီလ3ပါအတ္တဓိပတေယသီလကိုယ်နဲ့မသိတော့မလျောက်ပန့်တဲ့အကျင့်တွေကိုပယ်စွန့်လို့တဲ့အတွက်ကိုအလေးကရုပြုသောအဖြစ်ကိုလေးစားသောအဖြစ်စောင့်တည်ကျင့်သုံးတဲ့သီလကိုအတ္တဓိပတေယကိုစင်တန်းတဲ့ဓာတ်တွေကမလုံးသင့်ပါဘူး။ပေါင်းကျင်မှလည်းအမြင်မသိတော့ဘူးနော်။ကိုရဲ့စင်တန်းကိုရဲ့အသက်ကိုရဲ့သိက္ခာနဲ့ပတ်သက်ပြီးဒါတွေကငါနဲ့မသိတော့ဘူးလုံးလုံးမကောင်းဘူးဆိုပြီးတော့ကိုတမိုးထားပြီးတော့လေးစားပြီးစောင့်တည်တဲ့သီလအတ္တဓိပတေယဥစ္စလို့ပေါ့နော်စဉ်းစားကြည့်တယ်ခက်တာဟုတ်မဟုတ်လို့ဒီတက္ကရာမတွေပေါ့နော်ငါးပါးသီလကိုဘာရည်ရွယ်ချက်နဲ့ယူချလဲတော့မသိဘူးကျောင်းကိုရောက်လို့ပဲရိုးရစင်လာရငါးပါးသီလကိုယူချတာလားတော့မဟုတ်ငါပညာတတ်လည်းဖြစ်နေပြီပြီးတော့အသက်လေးလည်းရလာပြီမလုပ်တဲ့ဟာတွေကိုမလုပ်ဘဲနဲ့ကိုတန်ဖိုးထားပြီးပဲသီလယူတာလားစဉ်းစားလို့တော့မရဘူးပေါ့နော်ဒါကတော့ကာယကံရှင်မဲ့တိမဲ့ကိစ္စဒါပေမဲ့နည်းနည်းတော့သိကျင်တာပေါ့နော်ဦးဇင်းတော်လည်းပဲယူအတိုင်းပဲ
ဆုံးကပ်ပြီးအလိုလုပ်ပြီးဆိုရင်ကန်ကြောကြပြီးတော့ဒီလိုက်ပြီးကြောတဲ့ဆိုတဲ့နေရာမှာဩကာသကြောကျိုးလေးကလေသိတံဖို့ရှိတာပဲ။ဘာကြောင့်လဲဆိုတော့သီလခေါ်တဲ့ကိုကျင့်တရားကိုစောင့်ကြည့်မဲ့ပုဂ္ဂိုလ်တယောက်ဟာကိုယ်မှာအရင်ကမှားထားတဲ့အမှားလည်းမရှိရဘူး။ရှိခဲ့တဲ့ဆိုလည်းအဲ့ဒီအပြစ်တွေနဲ့ပတ်သက်ပြီးတောင်းပန်ပြီးသားဖြစ်နေရမယ်။အဲ့လိုမဟုတ်ရင်ဦးဇင်းတို့သီလသာယူထားတယ်သီလသာစောင့်တည်ထားတယ်ကိုယ်ဆံဖြစ်နေမှဆိုရင်ဆင်းရမပြေဘူးလေ။အဲကြောင့်ဩကာသပါဠိနဲ့ဆိုပြီးတော့ကာယကံဝစီကံမနောကံဤကံ၃ပါးတို့တွင်တဘာဝသောကံဖြင့်ပြမမိသည်ရှိသောအတိတ်နေရများစွာကအတိတ်ဘဝပေါင်းများစွာကကာယကံဝစီကံမနောကံဆိုတဲ့ကံ၃ပါးတက်ကတဘာဝနဲ့ပြမခက်မဲ့ဆိုရင်တရားသံဃာယနာ၃ပါးကိုဥတည်ပြီးတော့ပထမတစ်ကြိမ်ဒုတိယတစ်ကြိမ်တတိယတစ်ကြိမ်နေပေါ့နော်အပြစ်တွေကြည်ပြောက်စေဖို့တောင်းပန်ပါတယ်ဆိုလိုက်တာပဲဥစ္စတော်လည်းပဲစုပေးတဲ့နေရာမှာပေါ့နော်ပူဇာနေရာစသည်ပြောပေါ်လေးပေးကြတာပါပဲရိုးရာတိုင်းလောက်တာများတဲ့ထင်တာပဲတကယ်ကဒီနေ့ကုသိုလ်လုပ်တယ်အကုသိုလ်ကင်းအောင်တော့နေမှဖြစ်မယ်အကုသိုလ်ကင်းနေဆိုတာအတိတ်ကအကုသိုလ်နဲ့ပတ်သက်ပြီးကိုစားလည်းကင်းဖို့လိုအပ်တယ်လို့အခုလုံနေစက်ကာလမှာလည်းပဲအကုသိုလ်ဒုစရမပြောင်းလုံးမနဲ့တူပါရဲ့ဆိုတဲ့အတွေ့ရှိပုံမရကြဘူးပေါ့နော်အဲ့တော့ကိုယ်တိုင်လည်းမသိဘူးပေါ့ယူတဲ့လူလည်းယူမှာပဲအဲ့မဲ့ရိုးရတိုင်းမလုပ်ပါနဲ့အနည်းဆုံးကိုတန်ဖိုးထားပါငါလိုစင်တန်းငါလိုပုဂ္ဂိုလ်မျိုးကဒုစရလို့မသိတော့ဘူးဒါကြောင့်မို့ကိုတန်ဖိုးထားပြီးတော့စောင့်တည်တဲ့သီလကျတော့အတ္တဓိပတိယလို့ခေါ်ပါတယ်ဒါစာမွေးမှာမေးဖို့တယ်ပေါ့နော်အတ္တဓိပတိယသီလဆိုတာဘယ်လိုမျိုးလဲပေါ့နော်အဲ့လိုမေးရင်ဖြစ်ဖို့1986နဲ့1994ကမေးပူပါတယ်ပြီးတော့လောကာဓိပတိယသီလလူများရဲ့ကဲ့ရဲ့ခြင်းလောကပဝါဒကိုရှောင်ရှားလိုတဲ့အတွက်လောကပန်းဝန်းကျင်ကိုအလေးဂရုပြုသောအပြင်လောကပန်းဝန်းကျင်ကိုဂျိုးသေးလေးစားသောအပြင်စောင့်တည်ကျင့်သုံးတဲ့သီလလောကဓိပတိယဒါကြောင့်ကိုယ်လည်းမဆိုင်တော့ငါတို့ဟာပန်းဝန်းကျင်နဲ့နေတာဘလောက်ပဲငါမှန်တယ်ပြောဘလောက်ပဲငါကြိုက်တယ်ပြောငါလုံးရင်သူများငါပြောမှာအပြပြောလို့စမပြေဘူးငါကြိုက်ငါလုံးမယ်ဆိုငါတယောက်တည်းနေရမှာလေငါအခုကလူတွေနဲ့နေတာလူတွေကနေတော့အပြပြောလိုက်ဘယ်ကောင်းမလဲလူတွေအပြပြောမှဖြစ်ကနေပြီးတော့ရှောင်ကျင်တဲ့စန္ဒနဲ့စောင့်တည်တဲ့သီလကြတော့လောကဓိပတိယနည်းနည်းကျပြန့်လာတာပေါ့နော်အတ္တဓိပတိယကြတော့ကိုပဲကြည်တာလောကဓိပတိယကြတော့လူထမ်းကိုကြည်တာကောင်းတာချင်းတူပဲနော်အတ္တဓိပတိယလည်းပဲကိုကြည်ပြီးသီလစောင့်တည်တာကောင်းတာပဲလောကဓိပတိယလူတွေကိုကြည်ပြီးတော့စောင့်တည်တာလည်းကောင်းတာပဲဒါပေမဲ့ရည်ရွယ်ချက်မတူဘူးတခုတရားကိုရည်ရွယ်တဲ့သီလနဲ့အများကိုရည်ရွယ်တဲ့သီလဘယ်လိုငါးပါးသီလယူတာကိုပေါ့နော်မေးကြည့်ဖူးတယ်ဘာဖြစ်လို့ငါးပါးသီလယူရလဲလို့မေးတဲ့အခါမှာပေါ့နော်နံပါတ်ကြရင်အသက်ရှည်ဖို့ကျန်းမာဖို့ပြီးတော့ကံကောင်းရင်လူနဲ့ဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်တည်တဲ့လူတွေတော်တော်များများတွေ့ရတယ်ဗျငါးပါးသီလရဲ့ရည်ရွယ်ချက်မှာဖို့ကအတ္တဓိပတိယမဟုတ်ဘူးလောကဓိပတိယပါဏာတိပါဒဝေရမိသိက္ခာပဒသမာဓိယမိသက်ရှိတော်ဝဘယ်တော်ဝပဲဖြစ်ဖြစ်မတတ်ပါဘူးလို့ပြောတာတခြားမဟုတ်ဘူးဗျသက်ရှိတော်ဝအတိုင်းသူတို့အသက်ရှည်ပြီးတော့ပျော်ရွှင်စွာနေထိုင်ပါစေဆိုတဲ့စံတနဲ့သူတို့ကိုလွတ်လပ်ခွင့်ပြလိုက်တာကိုအသက်ရှည်ဖို့အတွက်သီလစောင့်တည်တာမဟုတ်ဘူးဒါမှမဟုတ်ဦးဇင်းတော်ကလေသီလယူပြီးဆိုကိုအတွက်ပဲတွေးတာကိုအတွက်ပဲတွေးတယ်ဆိုတော့အတ္တဓိပတိယနည်းနည်းနှိမ့်သေးတယ်ပြီးတော့အာဒိနာဒါနနဲ့ကြည်လိုက်ကိုပစ္စည်းခိုးခံမှာဆိုလို့အာဒိနာဒါနသိက္ခာပုဂ္ဂိုလ်စောင့်တည်တာလားသို့မဟုတ်သူများပစ္စည်းတွေပျောက်ပြဲတဲ့ခါမှာစိတ်ဆင်းရဲမှာဆိုလို့အဲ့ဒီသိက္ခာပုဂ္ဂိုလ်စောင့်တည်တာလားကာမေတုပ္ပသနာဒီတိုင်းပဲကိုသားကိုသမီးတွေသူများနှောက်ယှက်မှုမှာကင်းအောင်ကိုယ်ကစောင့်တည်တာလားသို့မဟုတ်သူများသားသမီးတွေနှောက်ယှက်မှုကင်းစွာနဲ့ဘောကဖြတ်သန်းစေဖို့အတွက်သီလစောင့်တည်တာလားမုဒ္ဒဝါဒကိုအလင်ခံမှာဆိုလို့မုဒ္ဒဝါဒသိက္ခာပုဂ္ဂိုလ်စောင့်တည်တာလားသို့မဟုတ်လူတွေဟာမုသားကိုမကြိုက်တဲ့အတွက်လူတွေမကြိုက်တဲ့လို့ကိုငါမလုပ်ပဲရှောင်ကျဉ်တာလားပြီးတော့သူရမေရကြတော့တော်တော်ကိုအတ္တဆန်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အတွေ့အထဲမှာပြောကြတာလည်းတွေ့ပါတယ်။ရှင်များရဲ့တစ်ပတ်နှစ်ပတ်တောင်းရုံနဲ့ဘသူ့ကိုဒုက္ခပေးမှာမဟုတ်လို့လဲပေါ့။လူတွေရဲ့အတွေ့အထဲမှာပေါ့နော်လူတယောက်ကိုပါးစပ်နဲ့သွားဆဲနိုင်မှာလူတယောက်ကိုလက်နဲ့သွားရိုက်လိုက်မှာအပြစ်လို့ထင်တယ်။တကယ်တော့အဲ့လိုမဟုတ်ဘူး။လူတွေကလက်မခံတာကိုကအပြစ်တစ်ခု။အရင်တော့တဲ့ပုဂ္ဂိုလ်ကို
လောကမှာလေကြိုက်တဲ့လူတရားမှမရှိအရက်သမားပဲကြိုက်တယ်ပြီးတော့အရက်ရောက်တဲ့လူပဲကြိုက်တယ်တောက်တဲ့လူရဲ့ရောက်တဲ့လူရဲ့ရှင်ကြည့်လိုက်ပါမတောက်တဲ့လူမရောက်တဲ့လူနဲ့ဘယ်ပုံများလဲဆိုတာသူများတော့မသိဘူးဗျဘီယာတောက်တာပဲဖြစ်ဖြစ်ဝိုင်းတောက်တာပဲဖြစ်အရက်တောက်တာပဲဖြစ်ဖြစ်ဥစဉ်လူကြိုက်ကုန်မကြိုက်ဘူးဘာဖြစ်လို့လဲကောင်းတဲ့စိတ်ကိုဖြစ်စီတဲ့လူလောက်မိုင်းမဲတာမရှိဘူးဗျစိတ်ကိုလေကောင်းအောင်မနေကြိုးစားနေရတယ်အဲ့လိုမနေကြိုးစားနေရတဲ့နောက်ဥစဉ်တတိယလွတ်သွားပြီတတိယလွတ်သွားပြီဥဒိစ္စဝင်လာတဲ့အခါမှာကုသိုလ်ဖြစ်ဖို့တဲ့အကုသိုလ်ဖြစ်ဖို့ပိုများလာတယ်ကိုယ်စိတ်ကိုထိန်းဖို့မကြိုးစားပဲနဲ့စိတ်ကိုဖြစ်စီဖို့ကြိုးစားတဲ့လူတယောက်ကိုဘယ်သူကချင်းမွန်းမှာလဲဗျဘယ်သူမှမချင်းမွန်းဘူးဒီအိမ်မှာရှိတဲ့လူတွေမကြိုက်ဘူးတခုရှိတဲ့အိမ်မှာရှိတဲ့လူတွေအိမ်တော့အယက်သမားတွေဆိုပေမဲ့လို့ရက်ကွက်ထက်ကလူတွေမကြိုက်ဘူးအဲ့ဒါကြောင့်လောကဓိပတိယဆိုတဲ့အတိုင်းပေါ့နော်လူတွေမကြိုက်တဲ့အလုပ်ကိုမလုပ်တာဟာလူသားသိစံတယ်ဒါပေမဲ့လူတွေကသီလယူပြီးဆိုရင်လေကိုယ်တော့ပဲတွေးတာဟုတ်ဗျကိုယ်တော့ပဲတွေးတယ်ဆိုတော့ဒါအတ္တဓိပတိယနည်းနည်းနှိမ့်တယ်ဘုရားမှာရှင်းကြည့်လိုက်ဟိနသီလလိုပဲနှိမ့်သေးတယ်ညံ့သေးတယ်အများကိုကြည့်ပြီးတော့သီလကိုစောက်တည်မှသာလျှင်မေဇီမှာအလဲလံကြတာမျိုးဆိုတော့ဘုရားဘာလဲယူတဲ့ပုံကိုယ်တွေပြောလို့ရှိရမလားငါတို့ကအစွမ်းရောက်တဲ့အကျင့်ကိုမကျင့်ဘူးမေဇီမပြိပါတာကျင့်တယ်ကိုယ်သီလယူတာကြတော့ဘာဖြစ်လို့မေဇီမပြိပါမဖြစ်တာလဲမကြည့်ပေါ့ခက်တာလေးဒီလိုဖြစ်မျိုးကိုလည်းပဲစာသင်တဲ့ထင်တော့ပဲသင်တဲ့ပုံကိုယ်တွေပြောလို့ရတာမျိုးမသင်တဲ့အချိန်မသင်တဲ့ပုံကိုယ်တော့ပြောရင်တော်တော်လေးတော့ဆင်မပြေဘူးဗျတကယ်ကလေကိုယ့်ရဲ့ဘဝမြင့်တင်နေဆိုတာကသူများကိုမြင့်တင်ပေးတာမဟုတ်ဘူးကိုယ့်ရဲ့ကောင်းတဲ့စိတ်ကသာကိုယ့်ကိုမြင့်တက်အောင်လုပ်ပေးတာဒါပေမဲ့အတ္တမှာကတ်ထားတဲ့ကောင်းတဲ့စိတ်ဆိုတာပဲမြင်မှာပါမယ်သူများမှာကတ်ထားတဲ့စိတ်မှသာမြင်မှာတာလေအခုကြည့်ပါလားလူတွေအပြည့်ပြောမှာကိုရှောင်ရှားခြင်းနဲ့လူတွေသမုတ်လောကပတ်ဝန်းကျင်ကိုအလေးထားတဲ့အနေနဲ့စောင့်တည်တဲ့ဒီလောက်ကြတော့လောကဓိပတိယလို့ခေါ်တာဟုတ်ဗျဒါကြောင့်ဦးဇင်းတို့လောကမှာနေတဲ့ပုဂ္ဂိုလ်တရားဖြစ်မယ်ဆိုရင်ပေါ့နော်လူကိုတန်ဖိုးထားသလိုသက်ရှိတော်အားလုံးလည်းတန်ဖိုးထားဖို့လိုအပ်ပါတယ်ပြီးတော့ဆက်ရှိပါတယ်တီကောင်တွေရှိပါတယ်ကြက်တွေရှိပါတယ်ခွေးတွေရှိပါတယ်ကြောင်တွေရှိပါတယ်အဲ့ဒီတော်ဝန်တွေလည်းပဲလိုလတ်စွာနေထိုင်နိုင်ပါစေဆိုတဲ့မေတ္တာရှိထားတဲ့စိတ်ကရုဏာရှိထားတဲ့စိတ်နဲ့ဒီလောက်ကိုယူမယ်ဆိုရင်တော့ဒါကလောကဓိပတိယပေါ့နော်ဒါလည်းပဲစာမေးပွဲမှာမေးပူပါတယ်ဗျာ1986 1991 1994ဒါစာမေးပွဲဖြေဖို့ဆိုတဲ့ရွေးချက်ရှိတဲ့ပုံကိုယ်တွေကိုရွေးပြီးပြောပြတာပါပြီးတော့ဓမ္မဓိပတိယသီလတရားတော်ရဲ့မြင့်မြတ်တဲ့ဂုဏ်ကိုပူဇော်လို့တဲ့အတွက်တရားတော်ကိုအလေးဂရုပြုသောအဖြစ်တရားတော်ကိုယူသည်လေးစားသောအဖြစ်စောင့်တည်ကျင့်သုံးတဲ့သီလဓမ္မဓိပတိယဒါတော့တော်တော်များသွားပြီတော်တော်မြင့်သွားတာပေါ့နော်တရားရဲ့ဂုဏ်မှာတစ်သောကတော့ဘဂဝတတံပေါ့ဒီတရားတွေကဘုရားကိုယ်တိုင်လေးသိခြင်းတဲ့ကဘာတည်းပါရမီဖြည့်ပြီးမှဘုရားဖြည့်ပြီးတဲ့နောက်မှာဟောတဲ့တရားတဏှိတိကောအကာလေးကောကျင့်ရင်ကျင့်သလောက်ချက်ချင်းကြွရမယ်တရားဟောတရားကိုလေးစားတာတရားကိုယုံကြည်လွန်းတာအဲ့လိုမျိုးတရားကိုလေးစားတရားကိုယုံကြည်တဲ့အနေနဲ့တရားကိုကျင့်သုံးတဲ့သီလများကြတော့ဓမ္မဓိပတိယတော်တော်လေးတော့ဉာဏ်အားကောင်းဖို့လိုအပ်ပါတယ်ဒါကတာမန်တွေးယုံနဲ့သိနိုင်တဲ့အသိမျိုးမဟုတ်ဘူးတကယ်သိတဲ့အခြေအနေမှန်တာလေရင်သိနိုင်တဲ့သီလမျိုးပေါ့နော်ဒါကြောင့်တရားတော်ရဲ့မြင့်မြတ်တဲ့ဂုဏ်ဆိုတာအနည်းဆုံးပေါ့နော်သောတပတ္တိမေရပြီဆိုတာနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကင်းတယ်အတ္တမရှိတော့ဘူးတန်တရားရှင်းသွားတယ်အတ္တကင်းတဲ့အတွက်ဘာဝတင်ကိုယူဆိုင်လာတယ်ဝိသိကိစ္စကင်းတဲ့အတွက်ဒုစရမလုပ်တော့ဘူးအဲ့လိုမျိုးယုံကြည်တဲ့စိတ်မျိုးနဲ့ကျင့်သုံးတဲ့သီလကိုကြတော့ဓမ္မဓိပတိယရှင်ဘုရားရဲ့သီလလေးယူအောင်နဲ့ဒီလောက်ထိစွမ်းလို့လားစွမ်းတာပေါ့ဗျာသီလမရှိရင်ဘာမှလုပ်လို့မရသီလဖောင်းတဲ့တူပဲဟိုဘက်ကန်းကိုကူးတဲ့နေရာမှာတကယ်အရေးကြီးဆုံးပဲတမာတိဆိုတာသီလအခြေခံမှာဖြစ်ပေါ်လာတဲ့စိတ်နေထားမျိုးပညာဆိုတာလည်းပဲသီလသမာဓိကိုအခြေခံပြီးမှဖြစ်ပေါ်လာတဲ့သဘောမျိုးဆိုတော့လေသီလမရှိဘဲနဲ့တော့ဘာမှဖြစ်မလာဘူးဒါကြောင့်မို့တရားရဲ့ဂုဏ်ကိုပူဇော်ခြင်းတဲ့အနေနဲ့ယူတဲ့သီလဒီဓမ္မဓိပတိယဟုတ်တာပေါ့ပါဏာတိပါဒရဲ့ဂုဏ်ကိုကြည့်လိုက်လေပါဏာတိပါဒကိုရှောင်လိုက်တာနဲ့တပြိုင်နက်တေတော်အလုံးအသက်ချမ်းသာခွင့်ရတယ်။နှစ်ကိုတွဲဆိုရင်ယောဂကင်းတယ်
3အသက်ရှည်တယ်4အသက်မခံရဒါတရားရဲ့ဂုဏ်ပဲပြောမှာပေါ့ရှင်ဗျာဒီဘဝမှာတရားတို့ဘယ်သူမှဒုက္ခမပေးပေမဲ့တရားဒုက္ခပေးတာဘယ်လိုလုပ်မလဲဟောဒီဘဝတစ်ခုပဲကြည့်တာဟုတ်ဗျာတရားဆိုတာကမကောင်းတာလုပ်တဲ့ပုဂ္ဂိုလ်မကောင်းတဲ့ကြိုးပေးမှာပဲကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကောင်းတဲ့ကြိုးပေးမှာပဲဒါသူ့လို့ကိုအဲကြောင့်မကောင်းတဲ့ကြိုးကိုမခံခြင်းဘူးဆိုရင်တော့တရထဲဒီလားဆောက်တည်တာမျိုးမဟုတ်ပဲနဲ့သို့မဟုတ်တဘဝတည်းဒီလားဆောက်တည်တာမျိုးမဟုတ်ပဲနဲ့နေတိုင်းဒီလားဆောက်တည်ဖို့လိုအပ်တယ်လို့ဘဝတိုင်းဒီလားဆောက်တည်ဖို့လိုအပ်တယ်ကိုယ်တော်ဆိုတော့သာသနာ့တွေ့ကြုံတဲ့ကာလမှာလူလည်းဖြစ်နေတော့လေဩဒါမျိုးကျင့်ရမှာပါလားလို့သိသွားတာဒါပေမဲ့အခုလိုမျိုးလူမဖြစ်ခင်အရင်ဘဝတွေမှာရောသာသနာနဲ့တွေ့ကြုံခဲ့ရလားလူရောဖြစ်လာရဲ့လားလူဖြစ်တဲ့သာသနာနဲ့တွေ့ကြုံတဲ့ဆိုရင်မဲ့တရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်တရားမျိုးဖြစ်ရလားဘာဖြစ်လို့လဲဥစ္စာဗမာနိုင်ငံကိုကြည့်လိုက်လေထေရဝါဒကိုကိုယ်ွယ်တဲ့နိုင်ငံလို့ပြောပေမဲ့လူအလုံးထေရဝါဒကိုယ်ွယ်တာမဟုတ်ဘူးလေသာသနာနဲ့လည်းကြုံတယ်လူလည်းဖြစ်တယ်ဒါမှမကျင့်ဘူးလေအဲကြောင့်ကြုံလဲကြုံမှာကြိုက်လဲကြိုက်မှာကျင့်တာတဲ့ကြုံပြီးမကြိုက်ရင်မကျင့်ဘူးတဲ့ဟုတ်ပြီနော်အဲ့ဒါကြောင့်အရင်ကမလုပ်ခဲပဲနဲ့အခုလိုချင်လို့တော့မရဘူးပေါ့နော်အခုကျင့်နေရင်တော့နောင်ရမှာပဲစက်တက်ကျင့်သွားမယ်ဆိုတော့နိဗ္ဗာန်ကြီးရနိုင်တာပေါ့နော်အဲကြောင့်တရားကိုအလေးထားပြီးတော့သီလကိုကျင့်သုံးတယ်ဆိုရင်တော့ဓမ္မဓိပတိယသီလလို့ခေါ်ပါတယ်ဒါလည်းမေးဖို့ပါတယ်1986 1994ပေါ့နော်ပြီးတော့ဇာမျက်နှာ34တတ္တယတိကသီလတတ္တယတွဲပေါ့နော်ပရမတ္ထသီလတဏှာဒိဋ္ဌိတွေနဲ့မှားယွင်းစွာသုံးသပ်တဲ့သီလပရမတ္ထသီလအဲ့ဒါဘာနဲ့တူလဲဆိုဒုက္ခသီလမှာနေတိတသီလနဲ့တူတယ်တဏှာကိုအကြောင်းပြုတော့ယူဖြစ်ခြင်းနဲ့နှက်ဖြစ်ခြင်းနဲ့ဆိုတဲ့စိတ်နဲ့လောက်တာဇာမျက်နှာ30မှာထင်တယ်ပြန်ကြည့်လိုက်ပေါ့နေတိတသီလဆိုတာလေဇာမျက်နှာအောက်တယ်ဇာမျက်နှာ30ကိုပြန်လှန်ကြည့်လိုက်ပါစတုတ္ထဒုက္ခသီလနှစ်ပါးထဲမှာလေနေတိတဆိုတာတဏှာနေတိတရဲ့ဒိဋ္ဌိနေတိတရဲ့ငါဒီအကျင့်နဲ့ထင်ရှားတဲ့နဲ့ပြီးတော့မထင်ရှားတဲ့နဲ့ဘယ်လိုဖြစ်နဲ့ဖြစ်ချင်းတဲ့ဆိုတဲ့စိတ်နဲ့ဘဝရဲ့ပြည့်စုံမှုကိုမျှော်လင့်ပြီးလုပ်တဲ့စောင့်တည်တဲ့သီလကြတော့တဏှာနေတိတဒိဋ္ဌိနေတိတကြတော့သီလယူယုံနဲ့ကိုကျင့်တရားပြည့်ယုံနဲ့ကိလေသာကင်းစင်မယ်တရားကျင့်စရာမလို့လေးပံရောက်မယ်ဆိုပြီးမျှော်လင့်တဲ့အနေနဲ့ကျင့်သုံးတဲ့သီလကြတော့ဒိဋ္ဌိနေတိတဒါစာမျက်နှာ30မှာပါပါတယ်နော်အဲကြောင့်တဏှာဒိဋ္ဌိတို့နဲ့မှားယွင်းစွာသုံးသပ်တဲ့သီလသည်ပရမတ္ထသီလဥစ္စာတော်ဗုဒ္ဓဝါဒကိုယုံကြည်တဲ့ပုဂ္ဂိုလ်ကတော့ဗျာသီလဆောက်တည်ုံနဲ့နိဗ္ဗာန်ရောက်မယ်လို့ယုံကိုမယုံဘူးတရားကျင့်ကိုကျင့်မယ်ဆိုတာယုံထားတယ်ဒါပေမဲ့တရားမကျင့်ခြင်းပေမဲ့နိဗ္ဗာန်မြောက်ခြင်းပေမဲ့အပယ်တော့မကြခြင်းဘူးဗျသီလဆောက်တည်လိုက်တယ်လူဆိုလည်းလူချမ်းသာလေးဖြစ်ခြင်းတယ်နတ်ဆိုလည်းနတ်ချမ်းသာလေးဖြစ်ခြင်းတယ်အဲ့ဆန္ဒရှိနေတယ်အဲကြောင့်ဥစ္စာတော်ကဒိဋ္ဌိနေတိတမရှိပေမဲ့လို့တဏှာနေတိတရှိနေတယ်အဲ့ဒါပရမတ္ထအာယုံတစ်ခုကိုဆွဲလန်းပြီးတော့လှုပ်တဲ့သီလမျိုးတော်မြများဒီတိုင်းပဲဒါနလုပ်တယ်နောက်ဘဝမှာချမ်းသာခြင်းဒါလည်းတဏှာပဲသီလဆောက်တည်တယ်နောက်ဘဝမှာနှက်ဖြစ်ခြင်းတယ်မရှိဘူးမထင်နဲ့ဘုရားလက်ထဲကတော့မှလေဒီလောက်ဖះကနိဗ္ဗာန်ရောက်ကြောင်းတရားကိုဟောနေတဲ့အချိန်မှတောင်မှနတ်ဖြစ်ခြင်းတယ်ဆိုတော့ပုဂ္ဂိုလ်လည်းရှိသေးတယ်ဗျပတိပူဇိကာမြို့သမီးလေးတရားပေါ့လေပတိဆိုယောက်ျားလင်းပူဇိကာဆိုတာကပူဇော်တာယောက်ျားကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်တယ်သူကအတိတ်ဘဝတုန်းကနတ်သမီးတရားနတ်သားလေးကိုတိုက်ချစ်တာဒါပေမဲ့သူကအရင်ရောက်တဲ့နတ်သမီးအသက်ဟာဆိုပါစို့ဗျာစတုမာရိမှာဆိုရင်အသက်ကနတ်တက်တဲ့900ရှိတာဟုတ်တာဝတိသားမှာဆိုရင်1000ရှိတယ်သူတက်တဲ့က1000ဆိုပေမဲ့အရင်ရောက်တဲ့ပုဂ္ဂိုလ်ကအရင်သိမှာပဲလေနောက်တဲ့ပုဂ္ဂိုလ်ကနောက်သိမှာပေါ့အဲ့မှာနတ်သားလေးကနောက်မှရောက်တယ်နတ်သမီးကအရင်ရောက်တယ်အဲ့ဒီနတ်သားလေးကိုနတ်သမီးကချစ်တာတူတူနေတာပေါ့ဗျာနတ်သမီး900နဲ့နတ်သားတစ်ပါးအဲ့နတ်သမီး900ကဥယျာဉ်ကိုသွားပြီးတော့ပန်းကိုခူးကြတာတဲ့နတ်သားလေးကိုပူဇော်ဖို့ပေါ့နော်အရင်ရောက်နှင်းပြီးသားဖြစ်တဲ့နတ်သမီးကတတန်းကုံလို့သေသွားတာဖြောက်နဲ့ပျောက်သွားတာပေါ့နတ်တွေသေတဲ့အခါမှာပေါ့နော်လူတွေလိုအတုပချကြမလို့သူတို့ကပေါ်တော့ကလည်းဘဝဟနဲ့ပေါ်တယ်ပျောက်တော့လည်းဘဝဟနဲ့ပျောက်တယ်သူကဥပပပရိသတ်တွေနဲ့နေတဲ့တော်ကိုအဲ့ဒါနဲ့ဗျာကံကောင်းကျင်တော့ဗျာသူစားလုံးပြီးသေတာမှမဟုတ်တာအဲ့ဒါနဲ့လူပြန်ဖြစ်လာတယ်
လူပြန်ပြတဲ့အခါမှာမွေးပြီးသိမ့်မကြဘူးဗျာစာတိတရညံရတယ်ငါပဲဘဝလာတယ်အော်ငါနတ်သမီးဘဝလာတာငါမှယောက်ျားရှိတယ်အဲ့ဒီနတ်ပြည်ကိုရောက်ဖို့လို့ဆိုတော့ကုသလုံးမဖြစ်မှာအဲ့ဒါနဲ့အတနေနေရလာတဲ့အချိန်မှာပေါ့နော်ကုသကိုဇွတ်လို့တာဒီလားဆိုလုံးဝထိန်းတယ်အဲ့မဲ့သူရဲ့ရွေချက်ဒီတခြားမဟုတ်ဘူးဒီဘဝသေးပြီးနောက်ဘဝကြရင်ဒီဘုံမှာပဲနတ်သမီးဖြစ်ချင်တာတဏှာနေတိတအဲ့ဒါနဲ့လေသူအရွယ်ရောက်လာတယ်အသက်18 19 20ဖြစ်တဲ့ခါမှယောက်ျားရတာပေါ့နော်ယောက်ျားရတယ်ယောက်ျားရလည်းပဲလူတွေရဲ့သဘာဝရတာမိဘတွေပေးစားလို့ယူကောင်းယူမှာပေါ့ဒါပေမဲ့သူရဲ့စိတ်ထဲမှာတော့နတ်သမနတ်သားဖြစ်နေတယ်ခက်တာကမမြင်ရတဲ့ပုံကိုယူလို့မရတာဖြစ်တဲ့အတွက်မမြင်ရတဲ့ကုသိုလ်နဲ့သူက engage လုပ်ထားတာဒီလိုနဲ့အသက်တရားပြည့်လို့သိဆုံးသွားတာပေါ့လူမျိုးအသက်တရားဆိုတာနတ်ပြည်မှာခဏအောင်ချောက်လေအဲ့နဲ့အသက်တရားပြည့်သိသွားတော့ခုနကနတ်ပြည်မှာပဲတဏှာဆွဲတဲ့နေရာပို့ပေးတာလေရှင်ပြရဲ့တော်တော်မတရားတာပဲအမေကိုဆွဲအဖေကိုဆွဲပြည့်စုံဆွဲရင်တော့အပဲ့ကြပြီနတ်ပြည်ဆွဲတဲ့ပုံကအပဲ့မကြတာဘာကြောင့်လဲဒါစဉ်းစားစရာပေါ့နော်တဏှာချင်းတူပြီးတော့ဘာဖြစ်လို့အောက်ကိုကြတာအပေါ်တက်တာကွာတာလဲဆိုတာအမေကိုဆွဲအဖေကိုဆွဲကုသိုလ်လုပ်လို့လားဗျာမေ့ကြည့်ပေါ့ဝန်နေပြီးတော့ငိုနေတာပဲရှိတာသာသမီဆွဲတာလဲဒီတိုင်းပဲလေငါသားဘယ်ရောက်နေလဲသာသမီဘယ်ရောက်နေလဲကုသိုလ်လုပ်နေဘူးအခုသိုလ်လုပ်နေတာဒါမဲ့လူတွေကသိတယ်ဗျနတ်ပြည်ရောက်ဖို့လို့ဆိုတော့အခုသိုလ်လုပ်လို့မရဘူးကုသိုလ်ပဲလုပ်ရတာတဏှာရှိယုံနဲ့အပယ်ကြတာမဟုတ်ဘူးခင်ဗျာတိဒိဋ္ဌိအားကြီးတာရဲ့နှစ်ကုသိုလ်လုပ်တာရဲ့အပယ်ကြသွားစေတာလေအခုကဒိဋ္ဌိအားကြီးတဲ့ဆိုပေမဲ့သူကကုသိုလ်ပဲလုပ်တာလေဗျာအဲ့ဒါနဲ့သူနေ့ပြီမှာဘွားနဲ့ပေါ်တာပေါ့ပန်းခူးနေတာမပြီးသေးဘူးတဲ့အဲ့ဒါနဲ့နတ်သမီးလေးကမိတာပေါ့ဟဲ့နေဘယ်ရောက်သွားတော့လူပြည်ရောက်သွားတာဘာသွားလောက်တာဆိုသေသွားတာသေသွားဘာတော့ဟုတ်တာပေါ့သူတို့သိကျင်တာလေသေသွားတာဟာနင်ကလူပြည်မှာဘယ်တော့ကြာနေခဲ့တော့နှစ်တရာနေခဲ့ရတာတဲ့အေးလူပြည်နှစ်တရာငါတို့ကပန်းခုလို့မပြီးသေးဘူးဟုတ်တာပေါ့ကုသိုလ်ကံကအကျိုးပေးတဲ့အခါမှာမြန်မာလွန်းတဲ့အတွက်နေပါတဲ့ဘဝမှာအသက်ဘယ်လောက်ရှိတယ်ပြောမြန်မာတဲ့ဘဝမှာခဏတာပဲနေရတာလေမြန်မာလိုပေါ့ဗျာမြန်မာဆိုတော့ပုံကတွက်ပြီဆိုတာနဲ့ကဘာနဲ့တွဲတာလေလူတက်တက်နဲ့နှင်းနဲ့တွဲတာမဟုတ်ဘူးအဲ့ဒီမျိုးသမီးလေးဆိုဘယ်လိုလုပ်မလဲကုသိုလ်လုပ်သည်များသီလဆောက်တည်သည်များသည်ယောက်ျားစီကိုရောက်ချင်တဲ့ဆန္ဒနတ်သမီးဖြစ်ချင်တဲ့ဆန္ဒပဲရှိတဲ့အတွက်သူကြတော့တဏှာနေတိတလို့ခေါ်တယ်ပမာတွေလည်းလောက်ကြပါတယ်ဗျာဒါသီလပြောတာမဟုတ်လို့တဏှာနေတိတဒါနဆိုရင်တော့ဝတ္တဒါနလို့သူကသုံးတယ်ဝိဝတ္တဆိုတာနိဗ္ဗာန်ရောက်ခြင်းအကြောင်းပေါ့နော်လောဘဒေါသမောဟကင်းပြတဲ့နိဗ္ဗာန်ကိုရောက်ခြင်းပါတယ်ဒီတော့လူလည်းမဖြစ်ချင်ပါဘူးနားလည်းမဖြစ်ချင်ပါဘူးကျမလည်းမဖြစ်ချင်ပါဘူးဆိုတဲ့စန္ဒနဲ့လောက်တဲ့ဒါနကြတော့ဝိဝတ္တဒါနလို့သုံးတယ်လူချမ်းသာနတ်ချမ်းသာဖြစ်ချင်ပါတယ်ဆိုတဲ့စန္ဒနဲ့လောက်တဲ့ဒါနကိုကြတော့ဝတ္တဒါနလို့သုံးတယ်ဒါနမှာကြတော့သုံးအောင်တစ်မျိုးသီလမှာကြတော့ပရမတ္ထသီလလို့သုံးတယ်မှားယွင်သုံးတတ်တယ်တကယ်လူဖြစ်ချင်တာမှန်သလားမေးကြည့်ပေါ့အခုလူဘဝမှာဘယ်လောက်ဒုက္ခများလဲဗျာမေးကြည့်လေလူဘဝဒုက္ခများတာကြီးကိုဒုက္ခလို့မမြင်ပဲနဲ့ဒီဘဝကိုပြန်ပြီးတက်မဲ့တာနဲ့လည်းဒီလိုပဲပြမဘဝထဲမှာပေါ့နော်ပြမလောက်ချမ်းသာတဲ့ဘဝမရှိဘူးပြမတွေဟာနေစရာအိမ်နဲ့ရှာစရာမလိုဘိမှလည်းမလိုဝတ်စရာဝတ်ဆောင်လည်းရှာစရာမလိုပြီးရင်စားစရာလည်းရှာစရာမလိုစားစရာကတော့ပီတိဘက်ကပြမဖြစ်တဲ့နေ့ရက်တော့သေတဲ့ချိန်ထီတဲ့ပီတိကိုပဲစားပြီးနေတာစားပြီးတော့စကားနဲ့ပြောတာပေါ့နော်ဒီလိုကောက်စားတာမဟုတ်ချီချီနဲ့နဲ့တူတူနေရတာအဲ့ကျင်းတဲ့မှုကိုကသူတို့ဘဝကိုအသက်ရှည်စေတာဘဝထက်မှာကောင်းဆုံးပြမပဲဒါပေမဲ့သေခါနေကြတော့သူတို့သိတာပဲလေအဲ့မဲ့သူတို့သေခါနေကြတော့သိတာတော်တော်ကြာမှသိတယ်ဆိုပါစို့နေဝတညာနာတညာယရဏဆိုတဲ့ဘောကဘာပေါင်း8400ကြာပြီးမှဩငါသိမှာပါလားလို့သိတော့လေဒုက္ခကြီးတယ်လို့ကိုမထင်တာဒုက္ခကြတော့လေဒုက္ခများလိုက်တာအဲ့လိုမျိုးဒုက္ခများတဲ့ဘဝကိုအကောင်းထင်ပြီးတော့မှားရတဲ့စိတ်နဲ့စောင့်တည်တဲ့သီလကိုပရမတ္ထသီလလို့ခေါ်တယ်နောက်ထပ်လူမပြည့်ချင်ပါနဲ့အခုကတဏှာနေသီလကလေနတ်တော်ဖြစ်စေတာ
นั่นเลยไม่พิจิตรเนี่ยนั่นดูมาเลยเว้จะขาจายลูกบัวกับปลาตัวเลยไอ้ตาไม่เชื่อแจมบ่เนาะนั่นดูมาเลยสิเด้มโนบรอดีกันเนี่ยมโนบรอดีกันส่วนစိတ်ချက်ကနေဒေါသဖြစ်တာနတ်တွေကဒေါသဖြစ်လို့မရဘူးကိုယ်ထဲစိစဉ်ဥစ္စာပြေးစုံတဲ့နတ်သားတစ်ပါးပါနတ်သမီးတစ်ပါးပါတွေ့ရင်လေဂျေဝင်နေတဲ့ဗျာနတ်တွေကလည်းအဲ့လိုဂျေဝင်တဲ့အခါဒေါသဖြစ်ရင်သိတာတဲ့ရှင်ဗျာတို့ပြောတော့နတ်ပြည်ကနတ်သက်သက်မြဲတယ်ဆိုမှန်တယ်လေတာမန်နေရင်နတ်သက်သက်မြဲတယ်အခုတော့ဝင်လို့မရဘူးနတ်တွေကအဲ့ဆိုဘာလို့မှလဲအခုတော့ဝင်တဲ့တိမ်မဲ့ဘဝကြီးလေအခုလူဘဝကြအခုဆိုအတောင်းနဲ့ဝင်နေတာမနေ့လင်းကလေးကနေတော့ညအေးရဝင်တယ်အတောင်းနဲ့ဝင်တာမသေးဘူးဘာဖြစ်လို့မသေးတာလဲဒီခန္ဓာကိုယ်ကကုသိုလ်အကျဉ်းစားနေရထားတာမို့လို့အကုသိုလ်အကျဉ်းစားထိတာတော့ဖြုံတော့မဖြုံဘူးနတ်တွေခန္ဓာကိုယ်ကြအဲ့လိုမျိုးကုသိုလ်ချောစားနဲ့ရတာဖြစ်တဲ့အတွက်အကုသိုလ်အကျဉ်းစားထိလို့မရဘူးသိတယ်တဲ့ဗျာအဲ့ဒါမနောပရောတိကနတ်လို့ခေါ်တယ်နောက်ထပ်နတ်တမရှိသေးတယ်ခိတ္တပရောတိကနတ်အပြော့မဲ့တာအစာစားဖို့မင်းနေတာလေနတ်တွေလည်းစားစားတယ်နတ်တွေစားတာကြတော့ဦးဇင်းတို့လို့အဖတ်တွေမပါဘူးတကယ်ဩဇာစစ်စစ်ပေါ့နော်နတ်တုတ်တာလို့ခေါ်တယ်ဗမာတွေကလည်းကြမ်းကြမ်းဖန်ဖန်နတ်တုတ်တာဆိုပြီးတော့ဟိုအထက်တရားထက်ပြီးတော့စားနေကြတာလေဘာနတ်တုတ်တာမှာတော့အဲ့ဒါကလက်မျိုးရှိတဲ့နတ်တုတ်တာကြအဖတ်မဟုတ်ဘူးဒါပေမဲ့အပြော့မဲ့ပြီးတော့အစာစားဖို့အချိန်လွန်သွားတာဥပမာဆိုပါဆိုတနေ့မှတစ်ခါစားကိုစားရမယ်ပေါ့နော်ဒါပေမဲ့အပြော့လွန်နေတာဖြစ်တဲ့အတွက်စားမယ်ချိန်ကြော်သွားတာနေတဲ့ခန္ဓာကိုယ်ကလေအပူဓာတ်မခံနိုင်ဘူးလေဗျာအဲ့ဒေါသပူနဲ့တည်တဲ့နတ်ကိုကြတော့မနောပရောတိကနတ်ခန္ဓာအစာပူကြောင့်တည်တဲ့နတ်ကိုကြတော့ခိတ္တပရောတိကနတ်တဲ့ပြောကြည့်ဖြစ်ချင်သေးလားလို့ပြောလို့ရမလားဗျာတကယ်ချင်းပေါင်းနေတဲ့တွေ့တော့ပျော်နေနေသေတော့ဘယ်လိုလုပ်အဲ့ဒါကြောင့်မကောင်းတဲ့ဘဝကိုအကောင်းထင်ပြီးတက်မဲ့တဲ့စိတ်နဲ့လှုပ်တဲ့သီလကိုတဏှာနေတိတာလို့ခေါ်တာမလှုပ်ကြပါနဲ့မလှုပ်ကြပါနဲ့ဘုရားဆိုတဲ့အရိယသူတော်ကောင်းကြီးခေါ်ထားတဲ့တရားများကိုကျင့်သုံးခွင့်ရနေပါရဲ့နဲ့လူဘဝနတ်ဘဝကိုတတ်တာပြီးသီလဆောက်တည်တယ်ဆိုတော့တော်တော်ကိုဉာဏ်ဖြင့်သေးတယ်ပြောရမှာဘုရားလောက်ဒုက္ခအကြောင်းပြောတာဘုရားပဲရှိရတယ်ဒီလိုမျိုးဒုက္ခအကြောင်းကိုအထက်ထပ်ပြောနေပါရဲ့နဲ့ဒုက္ခကိုတန်းတာပြီးတော့ကိုယ်တို့လုပ်တယ်ဆိုတာတော့တော်တော်လေးမဟုတ်တာလေအဲကြောင့်သီလကိုနောက်ယူမယ်ဆိုရင်ပေါ့နော်လူချမ်းသာနတ်ချမ်းသာကိုတန်းတာပြီးသီလမယူပါနဲ့တော့နောက်ထပ်လာမယ်အပရမတ္ထသီလတဲ့ကလျာဏပုရုဇဉ်တို့ဤမဲ့ကိုရခြင်းအကြောင်းဖြစ်သောသီလတည်၎င်းသူရဲ့သီလကမြင့်သွားပြီသီလယူရသည်တဲ့တခြားကြောင့်မဟုတ်ဘူးသမာဓိပညာအခြေခံဖြစ်ဖို့သမာဓိပညာအခြေခံဖြစ်ဖို့ဆိုတာဘာအတွက်လဲမက်ဖို့ရဖို့လေတခြားတွေမဟုတ်ဘူးအဲကြောင့်သီလဆောက်တည်တဲ့ပုဂ္ဂိုလ်တွေကိုတိုက်တွန်းခြင်းနဲ့ပေါ့နော်အထူးအားဖြင့်10ပါးသီလ10ပါးသီလရဲ့အစွမ်းကအတော့အံ့ဩစရာကောင်းတယ်ဗျရိုး9ပါးသီလနဲ့မတူဘူးရိုး9ပါးသီလကလေအာယုံကိုမရှောင်ဘူးလောဘကြီးသေးတယ်ဗျဒေါသရော့ပြီမဲ့လောဘကြီးတယ်သူပါဏာတိပါဒအနိန္ဒနာကာမေတုမိစ္ဆာစရသူပါတာလေမုဒ္ဒဝါဒသုရမေရအဲ့မှာလေလူတွေကပါဏာတိပါဒအနိန္ဒနာမုဒ္ဒဝါဒသုရမေရရှောင်းတာမှန်ပေမဲ့ကိုမိမနဲ့ကိုယောက်ျားနဲ့တူတူအိပ်ပြီးတော့ sexual pleasure ပေါ့နော်မတူဘူးနော်အာယုံခံစားတာတော်တော်ကိုရတယ်သူကြတော့ sexual pleasure လို့ခေါ်တယ်ရှေ့ဘက်ကကြတော့ sensual pleasure သူကအာယုံကဆွမ်းတာအဲကြောင့်ပြမဆွေးရကိုယ့်ရဲ့မိမဖြစ်နေပါစေကိုယ့်ရဲ့ယောက်ျားဖြစ်နေပါစေ not to do this ဒါကိုမလုပ်ဘူးဘာဖြစ်လို့လဲအာယုံနောက်ကိုမလိုက်စားတာနောက်တစ်ဆင့်ဝိကာလဘောဇနာဝိရမဏိတိခဗနာသမတိယလူဆိုတဲ့ပုဂ္ဂိုလ်တယောက်အားရှိနေမိုက်တတ်တယ်ဗျနောက်ကအားရှိရင်လည်းပဲရှေ့ကိုတိုးဖို့မိုက်တယ်ခန္ဓာမှာအားရှိလည်းပဲမဟုတ်တာလုပ်ဖို့မိုက်တတ်တယ်အဲကြောင့်အဲ့အားကိုဖြတ်ဖို့အတွက်ဝိကာလဘောဇနာကိုစောင့်တည်တာဟုတ်ပြီပါဇာထက်ကိုထည့်တဲ့အစာမရှိတဲ့အတွက်ခန္ဓာအားမရှိပဲမလို့မျက်စိတက်ကိုထည့်တဲ့အစာအားရှိနေတတ်တယ်အဲကြောင့်နေစာဂီတဝါဒိတဝိတုကတတနာကြားလည်းမကြားစေနဲ့မြင်လည်းမမြင်စေနဲ့ပါဇာကိုပိတ်ရုံမကဘူးမျက်စိလည်းပိတ်နားလည်းပိတ်မျက်စိပိတ်နားပိတ်တော့မြင်စရာကြားစရာမရှိတော့ဘူးမြင်စရာကြားစရာမရှိရင်သူ့ကိုလွမ်းတာတွေတန်းတာမရှိတော့ဘူးမြင်စရာရှိနေဆိုပါစို့ဗျာကိုရီးယားကကျင်းတယ်လေမင်းသားနဲ့မင်းသမီးညောင်းဟ
မလေးကိုယောက်ျားကိုလွမ်းတယ်လို့ကိုမိမလွမ်းတယ်လို့ဖြစ်လာရောအဲ့လိုမကြည့်တော့ဘာဖြစ်လဲမေးနေရပြီးတော့မာလာကန္တဝိလေပနာဓာရဏမန္တနာအလှမပြင်းတာပြီးတော့နတာရေမွေးမသုံးတာဘာဖြစ်လို့မသုံးတာလဲဆိုတော့လူရဲ့စိတ်ကထူးဆန်းနေပြန်ဒီနန်းလေးကသူ့နဲ့စွဲနေတတ်တယ်သုံးမိရင်စွဲတာလေမသုံးမိရင်ပဲစွဲပါမလဲအာယုံအာလုံးဖြတ်ပြတာက10ပါးသီလခဲတာကအဲ့10ပါးသီလယူထားတာတောင်မှလေလူတွေကမဲ့ဖို့ရခြင်းအကြောင်းသူတို့ထင်ပုံမရဘူး။အိုးစကားများလိုက်တာ10ပါးသီလယူပြီးတော့လေအာဘာဖြစ်တယ်အညာဖြစ်တယ်ဗျအာယုံကိုသတ်ဖို့တွေသီလယူပါတယ်ဆိုတဲ့ပုံကိုယ်တွေအာယုံကိုဖြန့်နေကြတာအဲ့ဒါဘလို့နည်းနမှမဲ့ဖို့ရမှာမဟုတ်ဘူး။ဒီရချက်မမားစီခြင်းပေါ့နော်။၅ပါးသီလယူထားလို့မဲ့ဖို့မရကြောင်းဆိုရင်ကိစ္စမရှိဘူးလေ။ဒါပေမဲ့10ပါးသီလယူပြီးတော့မဲ့ဖို့မရကြောင်းဖြစ်တာတော့မကောင်းဘူးပေါ့။ကိုက၅ပါးသီလဖြစ်နေပါစေတဲ့။မဲ့ဖို့ရခြင်းအကြောင်းဖြစ်ဖို့အတွက်ယူထားတဲ့သီလကအပရမတ္ထလူလည်းမဖြစ်ခြင်းဘူးနတ်လည်းမဖြစ်ခြင်းဘူးပြမလည်းမဖြစ်ခြင်းဘူးပရမတ္ထဆိုတာလူနဲ့ပြမဖြစ်ခြင်းတဲ့စံတာကိုပြောတယ်အပရမတ္ထဆိုတာကလူနဲ့ပြမမဖြစ်ခြင်းဘူးတဲ့ဘာဖြစ်ခြင်းလဲဆိုရင်ကိလေသာကင်းခြင်းတာအဲကြောင့်ကလနာပုရုဇဉ်မှာမဲ့ကိုရခြင်းအကြောင်းဖြစ်တဲ့သီလတိခါပုဂ္ဂိုလ်တို့ရဲ့ management တဲ့သီလဒါကြတော့တိခါဆိုရင်ရှောင်စရာမလိုတော့ဘူးလေသူကြတော့တိခါလို့ပြောရင်သောတာပန်သက္ကရကအနာဂံကိုပြည့်မြင်လိုက်ပါယန္တာကြတော့အတိခါလို့ခေါ်ပါတယ်သောတာပန်မှာရှိတဲ့သီလသက္ကရကမှာရှိတဲ့သီလအနာဂံမှာရှိတဲ့သီလသည်တော့မသူတို့ယူတဲ့သီလသည်လူနဲ့ပြမှာဖြစ်ချင်လို့မဟုတ်ဘူးသူတို့မှာပေါ်လာမဲ့ကိလေသာကိုတတ်ချင်လို့ဒီရက်မတူဘူးနော်ပြီးတော့တဏှာလေးတို့နဲ့မှားယွင်းစွာမသုံးတဲ့အတ္တိဖြစ်ကြောင့်အပရမတ္ထဟုတ်တယ်လူဖြစ်ချင်တာမဟုတ်ဘူးနဲ့ဖြစ်ချင်တာမဟုတ်ဘူးဒီမှာဖြစ်ချင်တာမဟုတ်ဘူးသီလယူယုံနဲ့နိဗ္ဗာန်ရောက်မယ်လို့သူမယုံဘူးသီလဒီနိဗ္ဗာန်ရောက်ခြင်းအကြောင်းသာဖြစ်တယ်လို့ယုံကြည်တဲ့စိတ်နဲ့လို့စောင့်တည်တဲ့သီလကိုအပရမတ္ထသီလဒါကြောင့်မို့ဦးဇင်းတို့ဗမာတွေကိုပေါ့နော်တိုက်တွန်းပါတယ်ကောင်းတာကိုယူထားတာပဲကောင်းတာရတာပါဆန္ဒမှလို့ကောင်းတာလောက်ပါရဲ့နဲ့လူဖြစ်ခြင်းနဲ့နှစ်ဖြစ်ခြင်းတဲ့ဆိုတာနာမဟုတ်သေးဘူးလေအဲကြောင့်၅ပါးသီလယူ10ပါးသီလကိုယူအရိယာနဲ့ထပ်တူကြားတဲ့သီလမျိုးကိုစောင့်တည်မယ်ဆိုရင်နိဗ္ဗာန်ရောက်ဖို့ကလွယ်မှာပေါ့နော်ပြီးတော့ပဋိပတ္တိသီလတေခါပုဂ္ဂိုလ်အတေခါပုဂ္ဂိုလ်တို့ရဲ့ဖို့နဲ့ရှင်တဲ့သီလကိလေသာဘုံကြီးကိုငြိမ်းစေတဲ့အတွက်ပဋိပတ္တိဆိုငြိမ်းပြီးစေတာသောတာပန်တဂရကအနာဂံဒါကြောင့်တေခါအတေခါကယန္တာပုဂ္ဂိုလ်အရိယပုဂ္ဂိုလ်တို့မှာရှိတဲ့ဖို့နဲ့ရှင်တဲ့သီလဟာကိလေသာကိုငြိမ်းစေတဲ့အတွက်ပဋိပတ္တိဒါကြောင့်တော့မဲ့ရဖို့ရမှာမဲ့ပြီးရင်ဖို့လာတယ်လေမဲ့ကကိလေသာကိုတတ်ပြပါတယ်ကိလေသာတတ်တာနဲ့တည်သွားတာမှန်ပေမဲ့ချက်ချင်းမငြိမ်းဘူးဗျ။အော်ဖို့နှစ်ခါဖြစ်တာ哦အဲ့ဒီဖို့နှစ်ခါဖြစ်တာဒီကိလေသာဘူမိလုံးဝငြိမ်းသွားတာတဲ့အဲ့ဒီခဏမှဖြစ်တဲ့သီလကျတော့ပဋိပတ္တိဒါကြောင့်တော့မဲ့ဖို့ရဖို့လိုအပ်တာပေါ့နော်အပရမတ္ထသီလကျတော့မဲ့ဖို့ရခြင်းအကြောင်းကြိုးစားလိုက်တယ်မဲ့ဖို့ရရင်ပဋိပတ္တိသီလဖြစ်သွားတယ်အဲကြောင့်မို့လူလည်းဖြစ်နေတာပဲဗျပြောတယ်ဘုံကြီးလည်းရှိနေတာပဲသာသနာနဲ့တွေ့ကြုံနေတာပဲလေလူနဲ့ပြမဖြစ်ခြင်းတဲ့ဆန္ဒနဲ့သီလမဆောက်တည်ပါနဲ့ကိလေသာတတ်ခြင်းတဲ့ဆန္ဒနဲ့ပဲသီလကိုဆောက်တည်ပါရှင်ပြရဲ့ကိလေသာကိုတတ်ခြင်းတော့ဟုတ်ပါပြီပြီးတော့တတ်မနေဘူးဆိုရင်ကောသေပါမလားတတ်မနေတော့မသိဘူးလေဒါတတ်ခြင်းတဲ့ဆန္ဒရှိတာပေါ့တနေ့ကျသူတတ်မှာလူတယောက်ကိုပေါ့မုန်းတယ်သူရိုက်ခြင်းတယ်ရိုက်နေပြီးတော့ရိုက်နေတာမဟုတ်သေးဘူးရိုက်ခြင်းတဲ့ဆန္ဒပေါ်တာကိုကအကြောင်းတိုက်ဆိုင်သူကြိုက်တာခိုးခြင်းတဲ့ဆန္ဒရှိတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲအကြောင်းတိုက်ဆိုင်သူခိုးမှလေဒီတိုင်းပဲအခုလည်းသီလယူတယ်ကိလေသာကိုတတ်ခြင်းတဲ့ဆန္ဒအကြောင်းတိုက်ဆိုင်သူတတ်မှာပေါ့ပြီးတော့မတတ်သေးဘူးလေနားမပြောနဲ့လေတတ်ခြင်းဓာတ်ကိုကတတ်ခြင်းအကြောင်းခိုးခြင်းတာကိုခိုးခြင်းအကြောင်းဒါကြောင့်ကိလေသာကင်းခြင်းတဲ့ဆန္ဒရှိတာကိုကိလေသာကုန်ခြင်းရဲ့အကြောင်းဆိုတာမမေ့ပါနဲ့နောက်မှသီလယူပြီးဆိုရင်တော့မမေ့ဖို့ယုံညံ့တဲ့သီလမဖြစ်စေနဲ့ပရမတ္ထသီလဆိုတာကယုံညံ့တယ်အပရမတ္ထဆိုတာကမြင့်မြတ်တယ်ပရိပတ္တိဆိုတာတော့ပြောနေတယ်ဗျာမဲ့ရပြီးတဲ့နောက်ဖို့ရတာဟုတ်ပြီနော်ပြီးတော့စတုတ္တတိကသီလ3ပါးဝိတုဒ္ဓသီလအဘမသိအောင်စောင့်ထိန်တဲ့သီလမကျွတ်အောင်ပေါ့နော်ပြီးတော့အဘတန်ပြီးတော့လေအဲ့ဒီအဘကိုအပြစ်အားလျော်စွာဒေသနာပြောကြားခြင်းစာတိဖြစ်
Usa be the Dila, Senjera Dila, that without Senjera. Upama so Nabadila Jutari. Nabadila low one Majuda lebe without that Dila. Tegelo Mia Bono, Nabadila Tega, Baba Judari. Judah Nebu, Chabi, Bien P. Adi Dila lebe without that. Lurian Matrimida Bono, Nabadila Jude, you being Pietwam, Pietwana and Abono, so Valovia, Mudawada, they have Pietwaramio. Some lady tell you. Mahobo, I'm a Dila Judabi, didn't need it, but Chema Judas, yeah, we had my Judah. Jarema up without that. But then Shimbu Dila Judara, the Chichin Pierre, how the Libya? Jan Judah Kama, Chachimapin, Jan Choma, bo. Dra Judah Kama, Mapin, Dra Choma, bo, Blue Mama, lay. Then you must someone, change someone. The Nabila no, the second window Bogori, the Ahmadek Hama. You know, but Anabana time Makambo. But Doma Lokambo. Also, the Madi 200 near Anabana Kudasham Hobo. Hold on, the Damano, the Dano, the Dilano, the Sagano, the Riso, the Tarabe, and Madilano, the body. As a Parmazon Zenoa, Aloa Lesuro, a beautiful Doma Villa. Piazza Sashi, the Aria Drogonri. Biba said the Mario Moma. If my had a bit she may say, Cheap Yabalui, Cheap Yabalui. Toman, a Tata Setagan, no? Or Anna, Toman Bidan Bisu, did not pass in Chiane. Panadi Bana, where I'm the Cavan the Mariami. The Panadi Bana never did the Cabo Masadi Mande, Tilopi, Matilopi. Tamila, Madame Mula, Coco Piasin Chiane. Hello, Piasin Chindadi, Padrelas of Jim, without that Tasha. Take a look, Mia. Chochabi Pakanetching Yamide, who said an Abalo movement, Yamide, Coco's Pisida Valley. As when you go and say that Mataneshi, or Panadibara would have taken the Maria Mikuwa, Sinjanakama, or Luajashi desert. Can you lie? Just how did I? Did I make ordinary Dema Commodus and the Dema Huda didn't met two Ramidia in Havao? The cozy Sinjina. Dilovi Medilovi Margaret as well, Chechipian you go. Sinjina the Chambo, no Nayaputambo. Johnny, Sebo. Jenny, people. I will let him be there. I don't without Tashin on. Dilla Tashin, the Maria Relia. I you be the Dilama, Jew, Dalebe, without Dave. Jew be and Saint Lebe, without Dave. Jew in Jordan and Tino, Alabama. I would rather a bit about the Jabido, Yahi, Makuzaya, Dido, Dilandi, Messenger, Dilla, Peter, up without that. A bit she did. I did Uzabu, so was a Banadi Bada, Junon Hara Mane, a Banadi Bada, Tame people, do you do him up, Blue Ramdale. Mudawada, they can go Junon Tabi, not have Pian, but people Tim on Yade. When San Libya, who Junon about Piama, you don't have Ali, Mudawada, Juno Mide, Mudawara by Piampi, Mama Piama, bo. My people be one love, Dwina Libya, Pieta Biena Valley, Judah was here away. Luriani, Blue Twitter of Matthew Bono, Matthew, a Buama. I always do one a let child day bully. She may go up one, do what do a point no. We don't gain a legally and maybe going all others or no. Luponi body, Luani or point Pilara. I know Luria at twin, they can put it to a shot at Buama. A lady out here doing Bamia, Mimi Mama Shima Levia. Aramali, Wadwin, who like you are a Jama. Oh, yeah, who won't use it? Using myself, Jama, you call it. While I see me, who will give us a message? Logo, my pillow. A dinner made a bogo jaro order maybe. A dinner she a bogo jaro suggestion. A chambiale. We don't know a dinner she would live, yeah. Machido, Palo, Zero, call it a Jama. Dinner made to me once, Yanis, maybe you. You know who you are. A young answer in Yanis arms of Munich Shidas already. Then a short side. Oh, Moho, the near what's Arabe, and Yanis and Messal. Below really, the law you care. You get Bashi Mishi, the law you care. That meant Lu Dion in it, Wama, Shentan Yi. Siwa Jiwa Lumu, Pine, I low in a bono. Ludi, you let the lamb you put on.
ယူချက်မသိဘူးဥစဉ်ကဘုန်းကြီးဖြစ်နေတော့လေအခုလည်းယူချက်မသိပါဘူးနိဗ္ဗာန်ဆိုတဲ့စကားတော့ရှိတာပေါ့နော်ဒါပေမဲ့ကိလေသာမကင်းသေးဘူးလေဗျာဒါပေမဲ့မတူတဲ့ချက်ကလူတွေတွေးတာနဲ့ဥစဉ်မတူတော့ဘူးလူတွေကဘာတွေးနေမြန်သီလယူတယ်လည်းမသိသီလကြိုးသားပြီဆိုရင်ဆက်လို့မရဘူးထင်တာမသိဆက်လို့ရပါတယ်ဆိုပါစို့ဗျာဥစဉ်တို့ငါးပါးသီလကိုပေးတဲ့ခါမှာပေါ့နော်ပေါင်းပြီးပေးတာရှိတယ်ခွဲပြီးပေးတာရှိတယ်ပေါင်းပြီးပေးတာကြတော့ပင်စားသီလံတမာတိယာမိငါးပါးသီလကိုစောင့်တည်ပါလိတပါးကျိုးရင်အကုန်ကျိုးတယ်လို့ပြောတယ်အကုန်ကျိုးတယ်ဆိုတာအကုန်လုံးကိုလိုက်ကျူးလို့တယ်လို့ပြောတာမဟုတ်ဘူးဆိုပါစို့ဗျာမူတာပြောမိတယ်ဗျာငါးပါးစလုံးကျိုးတာတယ်ပါဏာတိပါဒကျူးလို့နေတယ်အဋ္ဌိနာကျူးလို့တယ်သူပြောတာမဟုတ်ဘူးပြန်ယူလိုက်လို့ပြောတာငါးပါးစလုံးပြန်ယူတကယ်လို့ငါးပါးကိုတပါးစီယူမယ်ပဲပေါ့ဗျာပါဏာတိပါဒအဋ္ဌိနာဒါနကမေတုသမုဒ္ဒဝါဒသုရမေရဒါကြတော့တပါးကျူးလို့ရင်တပါးပဲပြန်ယူရတယ်ခုနကြတော့ငါးပါးပေါင်းယူရတာဖြစ်တယ်တပါးကျူးရင်ငါးပါးပြန်ယူမတူဘူးလေအဲ့ဒါပြောတာတချို့တွေးတယ်ဒီတော့မုဒ္ဒဝါဒတွေပြောတာ ਨੇ သီလကျိုးသွားရောကျိုးသွားတော့ဒီတော့အကုန်လုံးငါးပါးပြတ်သွားတယ်ဆိုတော့ငါးပါးစလုံးကျူးလို့သလားလို့ထင်တာမဟုတ်ဘူးပေါင်းပြီးယူထားတာဖြစ်တဲ့အတွက်ပေါင်းပြီးပြန်ယူပါဆိုတာစောင်းဆိုင်နေတယ်အချိန်ဆိုင်နေတယ်အချိန်ဆိုင်တာကြာရင်အဝိသုဒ္ဓမတန်ရှင်းတာကြာသွားတယ်ဟုတ်တယ်လေဗျာဘိုးစားပေဘူးမှာပေါ့မလျှော်ပဲထားတာကြာရင်မလုပ်မှာလွှတ်ပြရမှာအကောင်ဆုံးကပေတာနဲ့ချက်ချင်းလျှော့တောင်းလွယ်တယ်အဲ့ဒါကိုပြောတာနော်အဲ့ကြောင့်ငါးပါးကိုပေါင်းပြီးယူခွဲပြီးယူရင်တော့တစ်ပါးကျွရင်တစ်ပါးယူပေါ့နှစ်ပါးကျွရင်နှစ်ပါးပြန်ယူပေါ့ပေါင်းပြီးထားရင်တော့တစ်ပါးကျွလည်းပဲငါးပါးပြန်ယူနှစ်ပါးကျွလည်းပဲငါးပါးပြန်ယူအဲ့ဒါပြောတာနော်တန်တရားမရှိနဲ့နော်တန်တရားမရှိနဲ့ပြီးတော့ဝိပတိကသီလတဲ့လွန်ကျွမိတော့ဝတ္ထုမှာဖြစ်ဖြစ်အာဘတ်မှာဖြစ်ဖြစ်လွန်ကျွမှုနဲ့ဖြစ်စေဂျုံမတန်တရားရှိတဲ့ပုဂ္ဂိုလ်ရဲ့သီလဝိပတိကငါချင်းချမ်းမိလားမသိဘူးသူလုံမိတဲ့အလုံးနဲ့ပတ်သက်ပြီးတန်တရားဖြစ်တာကိုပြောတာချင်းရိုက်မိချင်မှလည်းရိုက်မိမယ်မရိုက်မိလည်းမရိုက်မိဘူးဒါလွန်ကျွမိတဲ့ဝတ္ထုပေါ့နော်ပါဏာတိပါဏာပေါ့အချင်းရိုက်မိလားမသိဘူးစဉ်းစားနေအဲ့ဒီကျွလွန်တဲ့အပြစ်ပေါ်မှာယုံမှားနေတဲ့သီလမျိုးကိုအဲ့ဒါဝိပတိကသီလလို့ခေါ်တယ်ဟုတ်တာပေါ့ပါဏာတိပါဏာကျွချင်မှလည်းကျွမယ်မကျွလည်းမကျွဘူးဒါပေမဲ့သူရဲ့စိတ်ထဲမှာကျွလားမသိဘူးမကျွလားမသိဘူးတန်တရားဖြစ်နေတဲ့သီလမျိုးပြောတာအဲ့ဒါတန်တရားဖြစ်မဖြစ်ကျိုးမကျိုးဝိသုဒ္ဓသီလဆိုတဲ့အတိုင်းချက်ချင်းပြန်ယူပါချက်ချင်းပြန်ဖြစ်ပါဘယ်နဲ့ပြန်ပိုက်ဆံရောသွားတာတော့မှဖြစ်ခြင်းနဲ့ဆန္ဒရှိတဲ့ပုဂ္ဂိုလ်တွေသီလရောသွားဘာဖြစ်လို့မဖြစ်တာလဲပိုက်ဆံဒီဘဝမှာသုံးလို့ရတယ်သီလတန်တရာဆုံးတယ်တွေသုံးလို့ရတယ်လေတန်တရာဆုံးတယ်တွေသုံးလို့ရတဲ့သီလကြတော့ချက်ချင်းမဖြစ်ပဲနဲ့ခဏတော့သုံးလို့ရတဲ့ပိုက်ဆံကြတော့ချက်ချင်းဖြစ်တာမဟုတ်သေးဘူးလေအဲကြောင့်အတိကွာတာပေါ့နော်အတိတတိကွာတာဖြစ်တဲ့အတွက်ကုသိုလ်ကိုချက်ချင်းဖြစ်တဲ့ပုဂ္ဂိုလ်နဲ့ပစ္စည်းကိုချက်ချင်းဖြစ်တဲ့ပုဂ္ဂိုလ်ကွာသွားတာအတိတတိနဲ့တဲ့ပုဂ္ဂိုလ်ကပစ္စည်းကိုချက်ချင်းဖြစ်တယ်ကုသိုလ်ချက်ချင်းမဖြစ်ဘူးအတိများပြီးတော့တတိထားတဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်ချက်ချင်းပြန်ဖြစ်တယ်အကုသိုလ်မဖြစ်လို့သူပြောတာမဟုတ်တော့ဖြစ်တယ်အခုကြည့်အကုသိုလ်ဖြစ်မကောင်းသီလကျိုးတာတွေဒုစရိုက်ပါဏာတိပါဒဒုစရိုက်ပဲအတ္တနာလည်းဒုစရိုက်ပဲကာမိသမဆဆလည်းဒုစရိုက်ပဲအဲ့ရကာယဒုစရိုက်ခေါ်တယ်ဘုဒ္ဓဝါဒကြတော့ဝစီဒုစရိုက်တောင်ကျူးလွန်ပြီးတော့ချက်ချင်းဖြစ်တဲ့ကမှာဝိသုဒ္ဓတန်ရှင်းတယ်လို့ပြောသေးတာလေအကုသိုလ်ဖြစ်တာကိုတတိကပ်ပြီးတော့ကုသိုလ်ပြန်ကျူးတာဘာဖြစ်လို့တတိဒီမတန်ရှင်းစရာအကြောင်းရှိမလဲဗျနော်အဲကြောင့်စာပေကိုသင်ကြားတာရှိနေတဲ့ယုံမှမှုကိုပယ်ဖြတ်ဖို့ပြီးတော့မှားယွင်းနေတဲ့အကျင့်ကိုဖယ်ဖို့အဲဆိုရင်ဘာဖြစ်မလဲရှင်းရှင်းလင်းလင်းနဲ့ကောင်းကောင်းမွန်မွန်ကျင့်ကြံကြိုးကိုအားထုတ်နေဖို့ပဲနော်ပြီးတော့နောက်ထပ်ပင်စမတိကသီလ3ပါသေခသီလအရိယာမက်4ပါအောက်တာမယဖို့3ပါတို့နဲ့ရှင်းတဲ့သီလကျင့်ဆက်ဖြစ်တဲ့သေခပုဂ္ဂိုလ်သီလဖြစ်တဲ့အတွက်သေခသီလဦးဇင်းတို့လောကုတ္တရာတရား10ပါးရှိပါတယ်မ4ပါဖို့4ပါသောတာပတ္တိမေသောတာပတ္တိဖို့သက္ကရာမေသက္ကရာမေဖို့အနာဂမိမေအနာဂမိဖို့အရဟတမေအရဟတဖို့ဆိုပြီးတော့မ4ပါဖို့4ပါရှိပါတယ်မ4ပါကိုဖယ်ထုတ်လိုက်သောတာပတ္တိမေသက္ကရာမေအနာဂမိအရဟတမေပြီးတော့ဖို့3ပါကိုဖယ်မယ်4ပါမဖယ်နဲ့သောတာပတ္တိဖို့သက္ကရာမေဖို့အနာဂမိဖို့အလုံး9ခုအဲ့ဒါကိုသက်ခါလို့ခေါ်တယ်အရိယာမေက4ပါအောက်ဖို့က3ခုစုစုပေါင်းလောကုတ္တရာတရား9ပါအဲ့ဒီ9ပါမှာဖြစ်တဲ့သီလကြတော့ကျင့်ဆက်မှုလို့သက်ခါလို့ခေါ်ပါတယ်ပြီးတော့အသက်ခသီလဖေရတဲ့မှာတပါးကျန်တယ်လေအရဟတဖို့အဲ့အရဟတဖို့နဲ့ရှင်းတဲ့သီလကြတော့ကျင့်ဆက်မဟုတ်ကျင့်ပြီးဖြစ်တဲ့အတွက်ယန္တာပုဂ္ဂိုလ်ရဲ့သီလဖြစ်လို့သူအသက်ခဒါဆိုသက်ခက
သောတာပန်တက္ကရာကအနာခံပုဂ္ဂိုလ်ရဲ့သီလမျိုးအတိခကြတော့ယဟန္တာပုဂ္ဂိုလ်သီလမျိုးဒါမဲ့နေဝတိခနာတိခကျွင်းတဲ့လောကီသီလအားလုံးဟာတိခလည်းမဟုတ်ဘူးအတိခလည်းမဟုတ်ဘူးပုထုဇဉ်တွေပြောတာဥစ္စာပုဂ္ဂိုလ်တွေစောက်တည်တာသီလအားလုံးဒီနေဝတိခနာတိခဒီသင်္นานသားထဲမှာအရိယာဖြစ်နေမလားတော့မသိဘူးပေါ့နော်ဖြစ်နေမယ်ဆိုတော့ဒါတိခဖြစ်မှာပေါ့ပုထုဇဉ်ဆိုတော့နေဝတိခနာတိခဒီကြတော့ယဟန္တာမရှိလာဘူးဘာဖြစ်လို့လဲယဟန္တာဆိုရင်လူမရှိဘူးပြီးတော့ခုနှောင်းခင်းမှာပြောရမှာပေါ့နော်အရဒမဲ့အရဒဖို့ကိုလေလူတွေဝတ်ထားတဲ့အဝါကမခံနိုင်ဘူးလေဆိုပါစို့သောရဏဘီရင်ကြီးကလေပလင်ပေါ်မှာရဟန္တာဖြစ်တာဒါပေမဲ့အသက်ကတအားကြီးနေပြီရဟန်းဝဘလည်းသူကချင်းနေမပေးတော့လူတယောက်ဟာအရဒမဲ့အရဒဖို့ရာပြီး24နာရီအတွင်းရဟန်းဝဝင်တယ်မောရင်သိတယ်အနာဂါမိမဲ့အနာဂါမိဖို့ဖြစ်ခွင့်ရှိတယ်လူဘဝနဲ့အနာဂံလူရှိတယ်ဒါကြောင့်အနာဂံဆရာတက်ကြီးဆိုရှိတာပေါ့လူဘဝနဲ့အနာဂံရှိပါတယ်ဒါပေမဲ့လူဘဝထဲမှာပေါ့နော်ရဟန္တာဖြစ်တာနဲ့ဒီပိုင်းနဲ့သင်္ကန်းဝတ်ကိုဝရတယ်သင်္ကန်းဝတ်လိုက်ပြီဆိုတာနဲ့ဒီသင်္ကန်းရဲ့ဂုံပေါ့နော်စီဝရဆိုတဲ့သင်္ကန်းဂုံကတဲ့ခန္ဓာထက်မြင်မာတာဖြစ်တဲ့အတွက်သူရထားတဲ့အရဒမအရဒဖို့ရဲ့ဂုံကိုထိနိုင်တယ်ဒါသင်္ကန်းဂုံပဲဒါလည်းဟုတ်တာပဲလေသင်္ကန်းတစ်စုံဖြစ်ဖို့အတွက်ပြောမှာပေါ့ရှင်မြတ်စိတ်အောင်ထုတ်တာစိတ်အောင်ရထုတ်လို့မရဘူးထုတ်တာပိတ်စားပဲထုတ်လို့ရတယ်သင်္ကန်းသတ်မှတ်လို့မရဘူးသင်္ကန်းလိုသတ်မှတ်ပေးတာသာသနာသတ်မှတ်ပေးတာရှင်မြတ်ရဲ့သင်္ကန်းကိုရောင်ဆိုးလိုက်ရင်သင်္ကန်းဖြစ်မသွားဘူးလားမဖြစ်ဘူးအဲကြောင့်လူအတုအနေနဲ့ဝတ်ပြီးလို့ရသူ့ကိုယ်သူတော့ပြောမှာပေါ့ယဟန်တို့ယဟန်မဖြစ်ဘူးလေအမှန်ကျနဲ့သွားတာကြီးကိုဘုရားရှင်ကိုယ်တိုင်လေးသိခြင်းနဲ့ကဘာတဲ့သိပါရမီဖြည့်ပြီးမှတွေမေဘေကိုအန္တာပပစီနဲ့နတ်သေဝိတက်ပါကတမေတွေးဆိုရဖရာတန်ဟောရတယ်အဲ့လိုဟောတဲ့ချိန်မှာအခုဘုရားမှာပြလက်ချက်ကြတော့အညာတိဝတ္တဘောကောရင်ညောကောရင်ညာတော့သတ္တပတ္တိမဲ့ရပြီးတော့အရိယဖြစ်သွားပြီကွာဩကောင်းလိုက်တာလို့ပြောပြီးတဲ့ချိန်မှာရှင်ဖျားရဲ့တိရောတို့ကိုယဟန်ပြုခွင့်ပေးပါလို့အရိယဖြစ်တဲ့ယဟန်ဖြစ်ကိုတောင်းတဲ့ချိန်မှာပန်းကားဆိုတာပေါ်တယ်သင်္ကန်းဆိုတာပေါ်တာအဲဆိုရှင်မြတ်ဘုရားမှာရှိတဲ့သင်္ကန်းကြဘယ်လိုလုပ်မလဲပြမလူတာလေလူကမဟုတ်ဘူးအဲ့လောက်ထိဂုံနဲ့ပြေးစုံတဲ့သင်္ကန်းဖြစ်တဲ့တွေ့တဲ့လူတယောက်ဟာအရဒမအရဒဖို့ရပြီးသိနိုင်တဲ့ခြင်းတွေရှိနေပါစေတဲ့သင်္ကန်းဝတ်လိုက်ရင်မသိတော့ဘူးလုံးဝမသိတာမဟုတ်ဘူးနော်ကံကောင်းနဲ့သိမှာပေါ့နော်တခုရှိတယ်မြို့သမီးအခုခေတ်မှာမြို့သမီးဘိတ်ခုနီခေါ်မှာပေါ့နော်မြို့သမီးယဟန်မဆိုတာမရှိတော့အဲကြောင့်မြို့သမီးထဲမှာယဟန်တာရှိပါသလားမင်းမရှိဘူးပြောမှာပဲဘာဖြစ်လို့ရှိတာနဲ့သိမှာသူယဟန်ဝတ်ခွင့်မရှိဘူးယဟန်တာဖြစ်တာနဲ့24နာရီအတွင်းမြို့သမီးသိကိုသိလိမ့်မယ်အဲ့ဒါကွာသွားတာပဲဒါကြောင့်ယောက်ျားထဲမှာယဟန်တာရှိနေနိုင်တယ်မြို့သမီးထဲမှာယဟန်တာမရှိဘူးမဖြစ်ဘူးပြောတာမဟုတ်ဘူးနော်ဖြစ်တာနဲ့သိမှာဒါကြောင့်အခုတင်တက်နေတာဘယ်နှပတ်ရှိပြီသိကြတယ်ဖြစ်တယ်အဲ့ဒါကြောင့်ပြောတာပါဟုတ်ပြီနော်ပြီးတော့ပဋိသင်္ပိဒမေလတိကာတိလ3ပါဒီနေရာမှာထူးခြားချက်အနေနဲ့ပဋိသင်္ပိဒမေပါဠိတော်မှာဖော်ပြထားတဲ့တိကာတိလ3ပါးကိုလည်းပဲသိထားသင့်ပါတယ်တဲ့လောကမှာတရားတို့ရဲ့ပင်ကိုအလေးကျင့်တဲ့ဘောကိုပါဠိတော်သီလကိုခေါ်ပါတယ်ဒါအလေးအကျင့်ကိုသီလအဲကြောင့်တက္ကသိုလ်ဆိုတဲ့စကားလုံးပေါ့နော်တက်ကားသီလတက်ကားဆိုတာတွေးတာကြံတာပြောတာသီလဆိုအလေးကျင့်တက္ကသိုလ်တက်နေတဲ့ကျောင်းသားအလုံးတွေဘဝအတွက်လည်းတွေးတယ်ရမယ်ပြီးတော့တိုးတက်ဖို့လည်းတွေးတယ်ရမယ်အဲ့လိုတွေးကြံနိုင်တဲ့အတွေးအကြုံကိုပြီးတဲ့နေရာမို့လို့တက္ကသိုလ်လို့ခေါ်တာဖတ်စာပြီးတဲ့နေရာတက္ကသိုလ်ခေါ်တာမဟုတ်ဘူးဒါပေမဲ့ဗမာနိုင်ငံကတော့အဲ့လိုမဟုတ်ဘူးနဲ့တူတယ်အခုရေးတော့ဣတိမလဲရေးပြတာကိုပဲသူတက္ကသိုလ်ကိုခေါ်အိတ်ပေါ်လေးဒါတော့ရုံလီခေါ်မှာပေါ့နော်အခုသီလနဲ့ပတ်သက်တော့ပြောတယ်သီလအလေးအကျင့်ကိုပြောတာပါပဲတဲ့ဒါကြောင့်မို့ဥပမာအနေနဲ့ပြရမယ်ဆိုရင်အယံဒုက္ခသီလဒုက္ခကချမ်းသာတာသီလအလေးကျင့်ဒီလိုကောင်းတဲ့သီလကောင်းတဲ့အကျင့်ရှိတယ်ကောင်းတာပဲလေဒါပေမဲ့အဲ့ကောင်းတာကိုအလေးကျင့်နေနဲ့လောက်ထားမို့လို့ကောင်းတဲ့အလေးအကျင့်ပါဠိလိုကဒုက္ခသီလဒုက္ခကချမ်းသာတာနဲ့သီလနဲ့ဘာမှမဆိုင်ဘူးဒါပေမဲ့ချမ်းသာတဲ့ကောင်းတဲ့အလေးကျင့်နေတာမို့လို့ဒုက္ခသီလသီလဆိုတာအလေးအကျင့်
Luri Twitter Matilas or Panadi Pada over Tina, Mohobu, Daniel Duka to Joke, Sarita Warida. Warida Kore, Shauntin Dagulebe, Shambiniane. Sarida Kore, Lotin Dagule, Lobiniane. Lodina looked at Hadam Lowan, a little so that a tat lower. Arama, the Lapide. You will tiny look Hamam to who, a legion hobu, no? Bill a yan doka dilo, Dilo Macon at Dila Macon at Legion Shide, how day Macon at Hadam Hobu, no? A tat Macon down at a legion of 40. Bill a yan Galahan Dila, Dilo a Jampian, a legion Shide, Shan do that. The Hadamo chose the Cabe and Peter, no Peter, the Juja Mo, Knakana, Shan Saram, hello, legion Shida Boja, Dila for it, and a yan Galadila. Dilua Jan Peter Legion Shide. Peter a year Marinadilla, Dilua, Disaster Jane, Disaster the Jambo, a flap in a lap being that the Ajin Shide, Mania Doa, Form I love your lie, being a linganai, at the Hadamobo. The Hadam of Yeda and Midan Pinao, Marinadilla, Core. The Bobo you the Loga O'Hara, Brian in a Gudo, Dila, Agudo, Abegada, Dila, Tomba, Shida Bore. Udo di Lazura, Kaundago, loaded a legion. Agudo di Lazura, so a Magonda loaded legion. Abagada di Lajarovia. Piayanamia. Udulamobu, Agudulamo. Amdurumian legion loaded. Palagian is in Piazzo in, Tiago Horde legion she then. Pilotama bat wins out the legion she. Ara, Abagada dila. Mache, Didomarema, Agudo dila, Dila Yelekana, Sabidon, Loma Manino, Santinida, Dila Nedida, Dila, Pabida Katama, Agudo dila, Bawin, De, Chakumia, Dika dila, Osugo, Tebi, Madwadembo, Da, Machen in a bida, is I'm sure. Ojia Metema Dumama, Maba Joe. Stoka, Dila, Satoba. Limulabino, Ne, no, Le. Dilago, Nemion, to Joke, Peter Tomio Domio, who limu. Hana Bagia Dila. Dila Machide, Dogla Bogo, pounding Miguela. You know, Hana Bagia, the Chambo, Hana the Jotuara, Bagia of Ho, Dila a legend. Found a legend is Jomamadi Jotuara. Abilo the J. Ojindia, Macau de Bogo, Miguela. Dog Dila the Duga, Macauna, Dila a legend. Dila Machida Bogo, Dog Dila lo. Hello, Macauna Bogo, pounding Miguela. Peter Net, Tila she that Tila on that bogo, abounding, Lugon, Luzo bon. Peter thought a Miami Pina Pina, Machine, Jedwet, Abatenja or Tugo, Lon Julian, a bit manimo. A dinya machido, a big logo, Matimbu. Peter Lee, come out with a Saturday, Chansimu Yari, or Tome, dear Don Hollow, dear Lome. I Lome, Sude, a driver she. Peter Nga, Sakuza and Andrew Masambu. Missy Lemson, Nalemson, Engine, Quenadabe, Judging, Quenadabe, Sunny, Saladabe, Sadim Sadim, Sinzabu. Tinga Valuja, so you that a pushy de Dila Hana Babia. Babilo Dila Jura lay. Dila Judia Jam Mushi. De Maconda Bogo, Pound Level Dila, Judah. Ne, Pound Bogo, Mabon Level Dila, Judah de, Don. I think I'm machine that way. Macone, a Yama. A bit mamimbe, Junone. Lay, Odome, Didome, Holome, Dilomelo, twinny that day. Ah, Messi Nanagon Shago, Sansibu. The Achen Hajega, Dila, Piatin, a John, Adadua, Hana, Bagia. As we, she be that Dila, Judoin, Hana, Bagia, Dila. I don't go on there, bound and go dia. The show of Dila Juda, Machai, the Lulu. Ewa, Mendo, you got Malim. Yapima okay, Loja. Hello, pure the bountyman, Dila Miai, Dila Jugo. So take that day. At the bountyman did a bound number. Eboli Louis Townsend, Dinia Luebido, Nizam Shula Tint in a day. Peter Dibogo load of bounds and Shula Tint in a day. Akubia Logai Mali, Dila Mashi, Jet, Dogila Bogo, pounding with it. Tila Louma Juni de Bogorishi. Tila you had a man make Anna so that Saga Juno and the Bogorishi. Dalebe, Dila, Juni. No, Anamo
တငယ်ချင်းကိုငယ်ပြီးလည်းပဲသီလမကျိုးစေနဲ့ကောင်းတဲ့ပုဂ္ဂိုလ်မပေါင်းမိလို့သီလကျိုးတာမျိုးလည်းမဖြစ်စေနဲ့ဉာဏ်မရှိလို့သီလကျိုးတာလည်းမဖြစ်စေနဲ့ကြံစီများလို့သီလကျိုးတာမျိုးလည်းမဖြစ်စေနဲ့မျက်စိနားနှာခေါင်းရှာကိုမထိမ့်မိလို့သီလကျိုးတာမျိုးလည်းမဖြစ်စေနဲ့ဒါရအားလုံးကသီလပြည့်ခြင်းအကြောင်းတွေနော်အဲကြောင့်တစ်ဟာနာဘာဂိယသီလဒီခုတယ်ဗျအဲ့၅ချက်ပေါ့1005ကမေးဘူးတယ်ပြီးတော့တိတိဘာဂိယသီလသီလပြည့်ုံများနဲ့ဝမ်းမြောက်ဝမ်းသာဖြစ်လျက်တရားထူးရရင်ကမ္မထအားထုတ်တဲ့နေရာမှာလူလာခြင်းမရှိတဲ့သူရဲ့သီလဟာသီလမှသာရတတ်နေတဲ့အတွက်တိတိဘာဂိယသီလဟုတ်တယ်တော်တော်များများတရားကျင့်ကြတဲ့စံတာကြောင့်သီလဆောက်တည်တာမဟုတ်ဘူးလူဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့သူ့ကိုဒေတာသွားပြီးတော့တရားထိုင်ဖို့ပြောဟာသီလယူထားပြီးပြီလေအိမ်မှာသီလမြဲနေတယ်ရတာပါပဲတရားကျင့်ဖို့အတွက်ညှင်းဆန်ကြတာတရားမကျင့်ပဲနေတဲ့ပုဂ္ဂိုလ်ရဲ့သီလကြတော့တိတိဘာဂိယအဲဆိုတော့ဗျာအလုံးစုံသူကလူပဲနတ်ပဲဖြစ်မှာပေါ့မှပဲဖြစ်ပါမလဲနိဗ္ဗာန်ပဲရပါမလဲပြီးတော့ဝိသေသဘာဂိယသီလပြေဆုံးစင်ကြယ်တဲ့သီလရှိတဲ့အတွက်ဇန်သမာဓိကျုံးကအထုတ်တဲ့သူရဲ့သီလထူးခြားတဲ့သီလရှိတဲ့အတွက်ဝိသေသဘာဂိယဆိုလိုတာတရားကျင့်တယ်သမထဝိပဿနာမဟုတ်ဘူးသီလကိုယူတယ်သမာဓိထူထောင်တယ်ဇန်ရမယ်အဲ့ဒီပုဂ္ဂိုလ်ကျတော့ဝိသေသဘာဂိယဟုတ်တာပေါ့လူထက်နတ်ထက်ထူးခြားတယ်လေဘယ်လောက်ထိထူးခြားတယ်လဲဆိုတာနည်းနည်းလေးလေ့လာကြည့်လူမှာအသက်ရှည်ဆုံးငါကြောမှရှိတယ်ရှေး900နောက်900မြောက်မှာ1000မြေတဲ့ရှေ့ကျွန်းက900ရှိတယ်အနောက်ကျွန်းက900ရှိတယ်မြောက်ကျွန်းက1000ရှိတယ်အသက်ပေါ့နော်လူသက်လူထက်မှာအသက်ရှည်ဆုံးကမြောက်ကျွန်းအသက်1000ရှိတယ်ပြီးတော့နတ်ထက်မှာအသက်ရှည်ဆုံးကပရနေမိတာဝတ္တဝတိနတ်သက်အနေနဲ့ကြည့်မယ်ဆိုရင်တော့16000အသက်ရှိတယ်အသက်ရှည်ဆုံးတော့နတ်သက်အနေနဲ့16000ပဲဒီထက်မပိုပြမမှာအသက်ရှည်ဆုံးကြည့်လိုက်ကဘာပေါင်း8400လုံးဝရှင်းလို့မရအောင်နော်အဲဆိုတော့ကိုယူထားတဲ့သီလတစ်ခုကိုမြင့်တင်တဲ့ပုဂ္ဂိုလ်တယောက်ကဒီတက်မတည်ပါနဲ့အနည်းဆုံးတရားထိုင်ရမယ်အနည်းဆုံးမေတ္တာပွားရမယ်ဥစ္စာတော့တွေးဖို့တလောက်ပေါ့နော်ရှေးပန်းသီလယူပြီးဥပုသ္သီလယူပြီးပွားတာစကားများတာအဲသီလမကျိုးပြီမဲ့ तू အဲ့ဒီသီလနဲ့နေပြီးတော့တိုးမလာတဲ့အတွက် तू ထိတိဘာဂိယအဆင့်မတက်လာဘူးအဲ့လိုမဟုတ်ဘဲနဲ့ကိုတယောက်တည်းနေပြီးတော့မေတ္တာပွားနေမယ်ပရိသေနေမယ်အထံကုန်တော့ပွားနေမယ်စသည်ဖြစ်ပေါ့နော်တယောက်တည်းနေပြီးတော့အာယုံထင်းပြီးနေတာဒီဇံရခြင်းအကြောင်းဒါကြောင့်အရင်ကတည်းကပို့ထူးလာတယ်အဲ့ဒါဝိသေသဘာဂိယအဲ့ကြောင့်အနည်းဆုံးပေါ့နော်ဥပုသ္သီလယူပြီးဆိုရင်တရားထိုင်တတ်အောင်လုပ်ပါပြီးတော့နိဗ္ဗာန်ဘာဂိယသီလနဲ့ရောင်ရင်တင်းတိမ်မနေဘဲနဲ့ခန္ဓာ၅ပါးညှင်းငွေကြောင့်ဝိပဿနာတရားကိုမပြတ်အားထုတ်နေတဲ့သူရဲ့သီလကြတော့ကိလေသာအဆိုင်ခက်ကိုပေါက်ခွဲခြင်းအဖို့ရှိတဲ့နိဗ္ဗာန်ဘာဂိယဟုတ်ပြီဥစ္စာတို့ဘဝအောင်နည်းနည်းကြည့်အောင်ဟာနာဘာဂိယကအပဲဟုတ်ပြီနော်သီလကျိုးတဲ့ပုဂ္ဂိုလ်တွေဘယ်ရောက်လဲဆိုရင်အပဲထိတိဘာဂိယကလူနတ်တဲ့ဝိသေသဘာဂိယကဗြဟ္မာတဲ့နိဗ္ဗာန်ဘာဂိယနိဗ္ဗာန်တဲ့နိဗ္ဗာန်ကိုရောက်ခြင်းအကြောင်းဆိုတာစကားပြောယုံနဲ့မရဘူးကျင့်ရတယ်ကျင့်ဖို့တော့ဘာလို့လဲသိရတယ်လူတွေကသီလရဲ့အကြောင်းလည်းမသိတဲ့အပြင်အဲ့သီလကြောင့်ဘယ်ကိုရောက်နိုင်လို့ဆိုတော့မသိဘူးအခုကြည့်လိုက်သီလကျိုးရင်အပဲရောက်နိုင်တယ်သီလပြည့်စုံတယ်တရားမကျင့်ရင်လူနတ်ဖြစ်နေတယ်ဘာဖြစ်လို့ထိတိဘာဂိယအဲ့ဒီသီလကိုယူထားပြီးတရားကျင့်တယ်ဇံရရင်ပြမဖြစ်မယ်သူကဘာဖြစ်လို့လဲတမာတိပဲထူထောင်တာမဟုတ်လို့တမထတိတန်လောက်တာမဟုတ်လို့အဲ့ဒီသီလကိုပဲခန္ဓာဉာဏ်ရောက်တရားကိုကျင့်သုံးမယ်ဆိုရင်နိဗ္ဗာန်ရောက်တယ်ဒါဆိုရင်နိဗ္ဗာန်တပစ္စယောဟောတုပစ္စည်းကိုလူမှမဟုတ်ဘူးလေနိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်ပါလို့ဤလို့ပြောတဲ့ပုဂ္ဂိုလ်တိုင်းဘာလို့သင်ပါသလဲလို့မေးရင်အဖြစ်ထွက်ပါတယ်နိဗ္ဗာန်ဘာဂိယသီလနဲ့ရောင်ရင်တင်းနေတာမဟုတ်နဲ့ခန္ဓာညှင်းငွေကြောင့်ဝိပဿနာတရားကိုကျင့်ရမယ်အဲကြောင့်ကျေးဇူးရှင်တို့၅ပါးသီလပဲယူထားပြီးတော့ငါတို့နဲ့မဆိုင်ဘူးနိဗ္ဗာန်ရောက်ခြင်းအကြောင်းမဟုတ်လို့မထင်နဲ့တော့၅ပါးသီလလည်းပဲနိဗ္ဗာန်ရောက်ခြင်းအကြောင်းပဲဒါပေမဲ့နိဗ္ဗာန်ရောက်ခြင်းအကြောင်းဆိုထိုင်နေလို့မရဘူးကျင့်နေရတယ်ဘယ်လိုကျင့်လဲဆိုခန္ဓာဉာဏ်ရောက်တရားကိုကျင့်
ခန္ဓာကြည့်လိုက်ယုံနဲ့နာမည်ရှိတယ်ဒါပထမတစ်ဆင့်ဒုတိယတစ်ဆင့်ကအကြောင်းနဲ့အကျိုးပဲရှိတယ်တတိယတစ်ဆင့်ကအနေစာဒုက္ခအနတ္တပဲရှိတယ်စတောဒတစ်ဆင့်ကဖြစ်ပြပဲရှိတယ်အဲ့လိုမျိုးတစ်ဆင့်စီသိအောင်ကြည့်ချင်ကြုတ်ကိုအထောက်မှတာနေနိဗ္ဗာန်ရောက်ခြင်းရဲ့အကြောင်းတဲ့ပြုတ်နော်ခန္ဓာကဒုတိယရှင်တို့ကလေဘာမှမသိဘူးနိဗ္ဗာန်ရောက်ခြင်းအကြောင်းလို့ပြောပြီးတော့သီလယူပြီးတော့စကားညားနေလိုက်တာရမယ်သီလတော့မကြိုးဘူးဒါပေမဲ့သီလမတိုးဘူးအဲ့ဒါကြတော့ထိတိပါကိယခေါ်တယ်ကျိုးလည်းမကြိုးဘူးတိုးလည်းမတိုးဘူးအဲ့ဒါထိတိပါကိယကျိုးတာကြတော့ဟာနာပါကိယကျိုးလည်းမကြိုးတိုးလည်းတိုးတာကဝိသေသပါကိယသီလအကျိုးမခံနဲ့ပြီးတော့တိုးအောင်လုပ်ရတယ်ဘယ်လိုတိုးအောင်လုပ်မလဲဆိုရင်ခန္ဓာညာတော့မဟုတ်ဘူးတမာတိရအောင်ကြိုးစားတာအဲ့ဒါကြတော့ကျိုးလည်းမကြိုးတိုးလည်းတိုးတယ်ကျိုးလည်းမကြိုးတိုးလည်းတိုးတာနှစ်ခုပေါ့နော်သမထကိုစောင့်ကြည့်ကြလည်းပဲမကြိုးဘူးတိုးတယ်ဝိပဿနာပွားတာလည်းပဲကျိုးလည်းမကြိုးတိုးလည်းတိုးပါတယ်ဒါကြောင့်မို့ကိုယူတဲ့သီလကိုပြန်မေးပေါ့ငါတို့သီလယူပြီးထိုင်နေဖို့လားဘယ်နဲ့ဗျာလက်ချေကိုထိမ့်ပြီးနေမဲ့တူတော့မထူးဘူးလေပစ္စည်းမှိတ်ပြီးတော့တရားမှတ်နေပုံမကောင်းဘူးလားပြောရတာပေါ့နော်ပြောရတာပေါ့ကောင်းကြီးကတော့ဒီလိုပဲပြောမှာပဲဒါမဲ့မရပါဘူးသူတို့ပေဖူးနေတဲ့များပေါ့နော်သီလယူတာပဲရှိတာစကားညားနေလိုက်တာတော်သေးတာပေါ့လေမကြိုးတာကိုကျေးဇူးတင်ရမယ်ဒါပေမဲ့စကားများခြင်းဟာသီလချွတ်ချက်အကြောင်းတော့သူမသိဘူးစကားများတဲ့တဲ့မှာအပိုစကားတွေပြောလာတာများရင်ဝုတာဝါဒဝေဒမနိတိကလည်းမှဖြစ်တတ်တယ်သီလကျိုးလွယ်ဆုံးကတော့မုဒ္ဒဝါဒပဲအဲကြောင့်ဖြစ်နိုင်စကားမပြောနဲ့ခက်တာလေးလူတွေကလွယ်တော့မလွယ်ပါဘူးဒီတရားစခန်းတွေမှာလေစကားမပြောရဘူးလို့ပြောလဲပဲစကားပြောကြတာပဲသီလကျိုးမှဆိုလို့စကားမပြောခိုင်းတာလည်းပဲမရဘူးတချို့ကြတော့လဲဆိုတော့မစိုးပေါ့နော်ဆရာတော်တွေပြောတဲ့အတိုင်းကျောင်းရဲ့စီကံအတိုင်းနေကျင်တာမှန်ပေမဲ့ဟာနာဘာကိယသီလကျိုးမှမသိကျိုးတာဘာဖြစ်လို့ဆိုရင်စကားပွားစီလောက်တဲ့လို့နဲ့တခန်းနဲ့တော့ကြာတာကိုကမပြောဘူးမဲ့သူပြောနေတော့လေကိုလည်းပြောမိသွားတာအဲကြောင့်ဘယ်နေရာသွားဘာလို့တော့တရားကိုတရားတိုင်းကျင့်တဲ့သူနဲ့တွေ့ရပါလို့စူပေါင်းတာပေါ့ရေးတောင်လည်းဒီတိုင်းပဲတရားကိုထိုင်ဖို့ပဲတိုက်တော့တဲ့ပုံကိုနဲ့တွေ့အဲ့လိုမျိုးနဲ့အချိန်ကြီးများကျင့်အောင်မလို့9ရက်တော့ကျင့်အောင်နားလိုက်ဆိုဘယ်တော့မှမလုပ်နော်ယူတဲ့သီလလည်းရော့သွားမယ်ကျင့်တဲ့သီလလည်းရော့သွားမယ်နော်အဲကြောင့်ကျိုးလဲကျိုးတယ်တိုးလည်းမတိုးတာဟာနာပါကိယကျိုးတော့မကျိုးဒါမဲ့မတိုးတာကထိတိပါကိယကျိုးလည်းမကျိုးတိုးလည်းတိုးတာကဝိသေသပါကိယနဲ့နိဗ္ဗေဒပါကိယနော်အဲကြောင့်တရားကိုမှတ်ဖို့လိုအပ်ပါတယ်သမထမှတ်တာနဲ့ဥပဒနာမှတ်တာနှစ်ခု꿰ပါတယ်နိဗ္ဗေဒပါကိယသီလကိုအစိုးရမှာမေးဘူးတယ်2003ရ2017ရနောက်ထပ်ဒုတိယစတုကသီလ၄ပါးဘေကုသီလဒါကြတော့လူနဲ့လုံးဝမဆိုင်ဘူးဘေကုသီလအရဟံတော်တို့အတွက်ပြည့်ညတ်တော်မူထားတဲ့သိက္ခာပုဒ်နဲ့ဘေကုနေမတွေအတွက်ပြည့်ညတ်တော်မူထားတဲ့သိက္ခာပုဒ်တို့မှအရဟံတွေစောင့်ရှောက်မဲ့တချို့သိက္ခာပုဒ်ကဘေကုသီလတဲ့ဘေကုသီလကလူနဲ့မဆိုင်တာတော်တော်အဝစရာပဲသိပဲမခေါ်ရဘူးမျက်နှာဝဘူးလူတွေအဲ့လိုနေမမြောက်လေမျက်နှာရဲ့မျက်ရှုပ်ကကုန်မှာပေါ့ဘုံရမရဘူးပြီးတော့မြေလည်းမပေါအောင်မြေလည်းမတူဘူးဒါဘုံသီလပဲလူနဲ့ဘာမှမဆိုင်ဘူးပြီးတော့ဘေကုနေသီလတဲ့ဘေကုနေတွေပြည့်ညတ်ထားတဲ့သိက္ခာပုဒ်များနဲ့ရန်အတွက်ပြည့်တော်မူထားတဲ့သိက္ခာပုဒ်မှာဘေကုနေတို့စောင့်ရှောက်အပ်တဲ့အချို့သိက္ခာပုဒ်သီလကိုဘေကုနေသီလဘေကုနေကတော့မရှိတော့ဘူးဦးဇင်းတို့ယောက်ျားဆိုတဲ့ဘုံကြီးထက်မိန်းမဆိုတဲ့ဘုံကြီးကသီလအများကြီးဦးဇင်းတို့မှာပါရာဇိက၄ပါးရှိတယ်သူတို့မှာပါရာဇိက၈ပါးရှိတယ်ပုံများတယ်ဘာဖြစ်လို့လဲမတူဘူးလေ subject နဲ့ object subject ဆိုတာက do อ่ะသူကိုယ်တိုင်လည်းကျူးလွန်မှာအပြည့်ဆိုတာဖြစ်တာဒါ object ကြအဲ့လိုမဟုတ်ဘူးသူမကျူးလွန်ပေမဲ့သူများကျူးလွန်လည်းပဲဖြစ်ရှိတယ်အဲကြောင့်သာသနာ900လောက်မှာဘေကုဏီကမရှိတော့တာတချို့ကပြောတယ်ပေါ့နော်ဦးဇင်းတော်ကြုံဘူးတယ်ရှင်ဘုရားတဲ့ဒီတော့မြတ်စွာဘုရားကယောက်ျားမိန်းမခွဲခြားမှုမရှိဘူးလားတဲ့အဲ့လိုသာခွဲခြားမှုမရှိဘူးဆိုရင်ဘာဖြစ်လို့မိန်းမတွေကိုရဟန်းပြုခွင့်မပေးချင်တာလဲတဲ့
ဟုတ်တာပေါ့သူ့အနေနဲ့လိုချင်လို့ပြောရင်တော့ပြောတာပေါ့နော်တွေးစရာဆိုအများကြီးပဲသီလဆိုတဲ့စကားလုံးနားလည်ဖို့အများလိုအပ်ပါတယ်သီလကျိုးတာတည်ကြည့်လိုက်ထိတ်ဆုံးမှာဟာနာဘာဂိယသီလပဲကြည့်ကိုကဘလောက်ပဲသီလလုံနေပါစေကိုချင်းတရားမကောင်းတဲ့လူတွေနဲ့ပေါင်းတာများရင်တို့မကိုရဲ့ပန်းဝန်းကျင်မှာကိုချင်းတရားမကောင်းတဲ့လူတွေရှိနေမဲ့ဆိုရင်အချိန်ပြည့်သီလကျိုးသွားနိုင်တယ်။သူအပြည့်ယောက်ျားဆိုတဲ့ပုဂ္ဂိုလ်တွန်းထက်သွားပြီးတရားထိုင်သူတို့မကြိုက်ရင်တတ်ရုံပဲ။ break မလုပ်ဘူး။ဒါပေမဲ့ဘေခုနီခေါ်တဲ့အမျိုးသမီးတွေကိုကြတော့ခင်းလက်တတ်မဟုတ်ဘူး break ပေးမှပါတယ်။တတ်ခံရလို့သီလမကျိုးဘူးခင်ဗျာ။ဒါမဲ့စဉ်းစားဖခင်ကအများကြီးစဉ်းစားတာသီလမရှိဘဲနဲ့သမာဓိမတည်နိုင်ဘူးသမာဓိမရှိဘဲနဲ့ပညာခန္ဓာဉာဏ်ရောတရားမရနိုင်ဘူးခန္ဓာဉာဏ်ရောတရားရကျင်လို့ယဟန်ဝတ်ပါပြီတဲ့သီလကျိုးသွားလို့ခန္ဓာဉာဏ်တရားမရဘူးဆိုရင်ရှုံးတာပေါ့အဲကြောင့်ဖခင်ကလေတော်တော်လေးစဉ်းစားတာတခြားလို့မပြောနဲ့သူ့ရဲ့အမေရင်းဖြစ်တဲ့အမေရင်းဆိုတော့ပေါ့နော်မွေးစားမေပေါ့နော်ဂေါရမီတောင်းပန်တော့မပေးခြင်းဘူးမပေးခြင်းတော့မပေးတာမဟုတ်တိတ်ခက်ခဲတယ်ဘာဖြစ်လို့လဲသီလမရှိတဲ့လူတွေလောကမှာသိများတယ်ကြည့်လိုက်ထိတ်ဆုံးမှာဟာနာဘာဂိယသီလဘာဖြစ်လို့သီလကျိုးရတာလဲကိုကသီလချိုးခြင်းတော့မဟုတ်ဘူးသီလချိုးမဲ့လူရှိနေလို့သီလကျိုးတာမျိုးမြို့သမီးဆိုတာသီလကိုဘလောက်ပဲလုံးအောင်လုပ်လို့လေဥမာပြင်းမလို့ရှိရင်ဘယ်လိုလုပ်မလဲတရားနေရာနဲ့လက်ကပွက်ပြီးလို့မရဘူးလေဖေကပြင်းလွန်ဆန်းပြီးသွားမှာမြို့သမီးတွေကဘေကုဏီဘဝနဲ့ကြံခဲ့မှာလေအဲကြောင့်သာသနာနှစ်900ပဲခံတယ်ဘေကုဏီတွေလုံးဝပျောက်ကွယ်သွားတာမပျောက်ကွယ်လို့မဖြစ်ဘူးအခုခေတ်လို့ဆိုဘယ်လိုလုပ်မလဲသာသနာမြောင်တဲ့ပုဂ္ဂိုလ်အများကြီးပေါ့တော်တော်မလွယ်ဘူးအဲ့ဒါကြောင့်ဘေကုဏီဖြစ်မှာတရားရတာမဟုတ်ဘူးနားလည်ဖို့နော်နားလည်ဖို့တချို့ရှိသေးတယ်ဥစ္စာသီလင်္ကာနိုင်ငံမှာနေတဲ့ခါမှာပေါ့နော်ကောင်းတော့မကောင်းဘူးဥစ္စာတို့သာသနာ့ဝင်တဲ့ပုဂ္ဂိုလ်တွေခွင့်ရလိုချင်လို့ဝင်တာမျိုးဘတော်မှမဖြစ်စေနဲ့ရတဲ့ခွင့်ရကိုစွန့်ကျင်တဲ့ဆန္ဒနဲ့ဝင်တာပဲဖြစ်ပါစေဥစ္စာတို့လည်းပဲအရင်ကအဲ့လောက်ထိမသိခဲ့ပါဘူးဒါမှန်တယ်ဝန်ခံတာပဲလေစာကိုသင်တယ်ဆိုတာကဥစ္စာတို့ကအောင်ခြင်းတဲ့ဆန္ဒတစ်ခုရဲ့ပြီးတော့လေကြွားခြင်းတဲ့ဆန္ဒတစ်ခုရဲ့နှစ်ခုနဲ့ဥစ္စာတို့ခဲ့တာမှန်တယ်ပြောတာဒါငြိမ်းစာကြောင့်မရှိဘူးဘယ်နဲ့ပြလူတွေကြတော့အပြည့်ညာဖြစ်တယ်ပြောဥစ္စာတို့အများကြီးကြိုးစားခဲ့တယ်တန်တရာလောကျောင်းဆိုတာစာထဲမှာပဲသင်ပူတာလွတ်ချင်တဲ့ဆန္ဒမရှိခဲ့ဘူးဘာဖြစ်လို့ပန်းဝန်းကျင်ကလေအောင်မြင်ရမယ်ဆိုဆန္ဒနဲ့ပဲကြိုးစားနေတယ်ဆိုတော့ကိုယ်လည်းအောက်တက်ကြမခံခြင်းဘူးလေတနေ့တန်းနဲ့အောင်လုပ်ခဲ့တယ်နောက်ဆုံးကျတော့သီလင်္ကာနိုင်ငံရောက်တော့တာပေါ့နော်သီလင်္ကာနိုင်ငံရောက်တော့မှအဲ့မှာတွေ့ရတယ်အဲ့ဒီအချိန်မှာဘုန်းကြီးဆိုတာခွင့်ရယူဖို့အတွက်ဟုတ်တာမဟုတ်ဘူးပဲရလာတဲ့ခွင့်ရအလုံးဆုံးရမှာလေအဲဒါဆိုရူပံတတ္တကန္တရတ္တဖောတ္တပါဆိုအာယုံကိုဆုံးနိုင်မှဘုန်းကြီးဆိုတာစစ်တာဟုတ်ပြအဲ့မှာတွေ့ရတယ်ဆိုတော့ဗမာနိုင်ငံကလာတဲ့သီလရှင်တွေပေါ့နော်ခက်တော့ခက်တယ်ဗျသူများနိုင်ငံရောက်တဲ့အခါမှာပေါ့နော်သီလင်္ကာနိုင်ငံမှာဘေခုနီခေါ်တဲ့အမျိုးသမီးယဟန်တွေရှိတယ်ပြီးတော့မဟာယာနထက်မှာဘေခုနီခေါ်တဲ့အမျိုးသမီးယဟန်တွေရှိတယ်ထေရဝါဒမှမရှိဘူးသူကစီကံတွေအများကြီးသတ်မှတ်ထားတာအဲ့ဒီစီကံတွေကိုနားလည်ပြီးတော့လိုက်နာနိုင်မှဘေကုဏီဆိုဖြစ်ခွင့်ရှိတာလေဥစ္စာတော့ဖြစ်ပါလို့ပြောရင်ဖြစ်တာမဟုတ်ဘူးဒါပေမဲ့လေသီလင်္ကာနိုင်ငံရောက်လာတဲ့သီလရှင်တွေအားလုံးမဆိုလို့ပါဘူးသူတို့စိတ်ဘာဖြစ်လာလဲဆိုတော့ဘေကုဏီဆန်းဘုန်းကြီးကိုဆက်ဆံတာဘုန်းကြီးနဲ့တရံနဲ့ထိုင်တယ်ဗမာနိုင်ငံမှာဘုန်းကြီးနဲ့တရံနဲ့မထိုင်ရတဲ့ပုံကိုယ်တွေကသူများနိုင်ငံခွင့်ရပေးတယ်လေငါတို့ရရတဲ့တာပေါ့သူတို့ကသူတို့ဘေကုဏီခံယူတယ်ဘေကုဏီခံယူတာခံယူရုံနဲ့ဘေကုဏီဖြစ်တာမဟုတ်ဘူးတိတ်ခါဖို့နားလည်အောင်တော့ပါဘယ်နဲ့ရှစ်ပါးသီလယူထားပြီးတော့ဘေကုဏီပြောလို့မရဘူးလေအကျဉ်းချုပ်ဖန်ဘေကုဏီဆိုတာဥစ္စာလို့ဘုန်းကြီးတဲ့တိတ်ခါဖို့များပါတယ်ဆိုတော့ဒီတိတ်ခါဖို့မသိဘူးနဲ့ဘလို့လို့သူသိမှာတော့ခက်ပါလေပြောရတာတော်တော်ခက်တယ်ဥစ္စာတော့ကြုံဘူးတာပေါ့နော်ဗမာနိုင်ငံလာပြီးတော့ဘေကုဏီသာသနာထောင်းနေတာတယ်အဲ့မှာတန်ခါမာနာကဘန်းထက်လိုက်တာကန့်ရောခေရဝါဒဘေကုဏီလည်းမကန့်မပေးခြင်းတော့မဟုတ်ဘူးကျွလုံခံမှာဆိုလို့နော်အဲ့ဒါဘေကုဏီသီလဒါကတော့ဥစ္စာတော့သာသနာ900မှာပျောက်သွားပြီပေါ့နော်ပြီးတော့အနုပတ္တမ္ပနသီလတာမဏေနဲ့တာမဏေတို့ရဲ့7ပါးသီလတွေအနုပတ္တမ္ပနတာမဏေဆိုတာအခုလောကမှာတွေ့နေတဲ့ကိုရင်လေးတွေကိုတာမဏေလို့ခေါ်တယ်သူ
သူတို့မှာ7ပါးသီလဒါတော့7ပါးဆိုတာစကားအနေနဲ့ပြောတာပါတကယ်တော့109ပါးရှိတယ်ဒါပေမဲ့အဲ့109ပါးကိုကျင့်ဖို့အတွက်7ပါးသီလအခြေခံတမ်နေရီဆိုတော့တခြားလို့မဟုတ်ဘူးကိုရင်မပေါ့နော်ဘာလို့ဆိုရင်ဘိက္ခုနီယဟန်ဟောဖို့အတွက်ဒီတမ်နေရီခေါ်တဲ့ဘိက္ဒီကိုရင်မလေးတွေပေါ့လေခက်တော့ခက်တယ်ကိုရင်လေးတော့မကိုရင်မလေးတွေပေါ့အဲ့လိုပြောမှာကိုရင်မလေးဖြစ်ဖို့အတွက်ပထမဆုံးကျင့်တာသိက္ခမန်ဆိုရှိတယ်သူကအဆင့်သိက္ခမန်ဆိုတာကပါဏာတိပါဒအရိနာနာအပြမစရိယမူဒဝါဒသုရမေရိယဝိကာလာဆိုရယ်6ပုဒ်ကို6နှစ်ကျင့်ရတယ်ရှင်မြတ်ဘုန်းကြီးကယောက်ျားကြီးကတားလူရကြတယ်မြို့သမီးကိုဘာဖြစ်နေညပြမဟုတ်ဘူးမလွယ်ဘူးဘာဖြစ်လို့ဆိုတော့အလှပကြက်တာလည်းသူတို့ပဲပတိစားတာလည်းသူတို့ပဲယောက်ျားကြီးကဝါစားလိုက်တာမြင်းနဲ့စားနေတာဘလို့သွားရှောင်းပါလေပြီးတော့သူတို့အလှပကြိုက်တာလည်းဟိုဘက်လွန်ရောပြီးတော့ဆဲတဲ့ကစားသေးတယ်ပြီးတော့လူကြည့်တဲ့ခံကျင်သေးတယ်အဲ့စိတ်ကိုမဖြောင်းနိုင်ပဲနဲ့တမ်းနေလို့မရဘူးအဲ့ဒါသူက6ပုတ်တိတ်ခါပုတ်6ပုတ်ကျင့်ရတယ်အဲ့တိတ်ခါပုတ်6ပုတ်ကျင့်လို့ရပါပြီဆိုရင်7ပုတ်တင်ပေးတယ်ဘာလို့ဆိုရင်နေစကေတာပါလာမယ်မာလာကန္တပါလာမယ်ဥစ္စာတဲ့နဲ့ပါလာမယ်ပြီးတော့ဇာတရူပပါလာမယ်ဘာဖြစ်လို့ပါလာတာလဲသူကလေဒီကိုရင်ဆန်ဆန်နေတက်လာတာပေါ့နော်ကိုရင်ဆန်ဆန်နေတက်လာပြီဆိုရင်နေစကေတာကာရာဆိုတာတိလိုက်သူစိတ်ဝင်စားတာဟုတ်အဲ့ဆိုရင်စောက်တည်လို့ရပါပြီးတော့မာလာကန္တမှားကျင်ပါကျင်စေသူမှမရှိတော့ဘာဖြစ်လို့လဲဆိုဒီဘိက္ခုနီတွေနဲ့ချောင်းထင်းလုံးလုံးနေခဲတာမို့တော့သူနေတဲ့ပန်းဝန်းကျင်ကလှပပြင်းတဲ့ပန်းဝန်းကျင်မဟုတ်ဘူးတီဗီကြည့်တဲ့ပန်းဝန်းကျင်မဟုတ်တဲ့သူကြည့်ကျင်စိတ်ကိုမရှိတော့တာပြီးတော့ဥစ္စာတဲ့နာယောက်ျားတွေကလေဖြစ်တယ်လို့အိတ်လို့ရတယ်ဗျလူသမီးကဘာပဲဖြစ်လို့အိယာလေးကိုတတရရလေးလုံးပြီးမှအဲ့ဒါတဏှာတစ်မျိုးပဲလေဗျဘယ်နဲ့တဏှာကြည့်ရင်ဖြစ်နေနိဗ္ဗာန်သွားမှာကိုတဏှာကြီးနေလို့မရဘူးလေအဲ့ကြောင့်သူဥစ္စာတဲ့နာမာတဲ့နာစင်မပြေဘူးနောက်ဆုံးခက်ဆုံးကဇာတတို့ပါရွှေငွေမြင်းသမီးကနားရှိရင်ဖောက်ပြီးတော့ငကပန်းကျင်တယ်လက်ရှိရင်လက်စော့လက်ကောအကုန်လှုပ်ချင်တာပြင်ပတ်စံအိတ်တွေ့ခုမှာပေါ့နော်မြင်းသမီးတွေတော်များများဥစဉ်တို့ကြောင်းလာတော့မသိဘူးပေါ့နော်တတိမထားမိဘူးပေါ့ရက်ကွဲထဲမှာတွေ့တယ်ဘယ်မှာတွေ့ပတ်စံပါဟိုးပါတယ်ပတ်စံပါတာပြောတာပတ်စံပါတာပြောတာမဟုတ်အဲ့ဒါကကျွမ်းရည်စေရှိနေမှာတော့ဗျာဘလို့လို့နိဗ္ဗာန်ရောက်မှာလေဗျအဲ့ကြောင့်ကြည့်ရတယ်ရွှေငွေကိုလုံးဝတတ်မဲ့စိတ်မရှိမှဆိုတာကမရှိတဲ့ပန်းဝန်းကျင်မှာနေရတယ်လေဗျာအဲ့ကြောင့်သာမဏေလူဆိုတာဒုတိယဆင့်ပထမဆင့်ကတိက္ကမန်ကကိုရင်လောင်းဦးဇင်းတို့ဗမာနိုင်ငံနဲ့ဖို့သူတော်လူပေါ့တိက္ကမန်ဆိုဖို့သူတော်လူပဲပြီးမှကိုရင်ဖြစ်တာသူရဲ့ပန်းဝန်းကျင်မှာဒီ6နှစ်လောက်နေလိုက်တာဖြစ်တဲ့အတွက်အလှပလုံးဝမတတ်မဲ့တော့ဘူးအဲ့လိုမတတ်မဲ့တဲ့စိတ်ရှိမှသာမဏေရီစဘာတိလာပေးရတယ်စဘာတိလာပေးပြီးရင်တော့ရန်ခံလို့ရပြီရန်ခံတာနှစ်ဖက်ယူရတယ်ဒီယောက်ျားဘက်မှာရန်တစ်ခါခံရတယ်အမျိုးသမီးဘက်မှာရန်တစ်ခါခံရတယ်ဥစ္စာဘက်မှာရန်ခံမှုတယ်မခက်ဘူးဘုံရရှိပြီးသားလေအဲဘေကုနီဘာသာပါရှာပါလေဘေကုနီရန်ခံမှုတွေဘေကုနီ7ပါးလို့တယ်တိလရှင်7ပါးပြောတာမဟုတ်ဘူးကျန်ဘက်မှာတိလရှင်က10ပါးတိလပဲ7ပါးတိလမဟုတ်ဘူးနော်သိအောင်လည်းပြောရတယ်တော်တော်ပြောလိုက်ရတာတော်တော်မလွယ်ဘူးလူတွေကဖြစ်ချင်တာပဲသိတာဘယ်နဲ့ကျင့်ဖို့မလွယ်ဘူးဗျဥစ္စာတို့ကြတော့ယောက်ျားလေးတွေကလက်စွပ်မစွပ်လည်းဘာမှမဖြစ်ဘူးလက်ကောက်မိုးလည်းဘာမှမလို့နေတတ်တယ်ပြီးတော့ဘယ်တော့ပဲကြွားကျင်တယ်ပြောယောက်ျားနဲ့မိန်းမမတူးလေဗျာဒီမှာပေါ့နေနာဘုံကြီးနေနေတဲ့မျိုးသမီးပဲသိအောင်ပြောတာပါအနုပတမနတိနာဆိုတာတာမဏေနဲ့တာမဏေဒီပေါ့နော်ကိုရင်မရဲ့ကျင့်ရမယ်သိက္ခာပေါ့ဒါလည်းလူနဲ့မဆိုင်ဘူးလာပြီလူနဲ့ဆိုင်တာဂန္ဓတိလဂန္ဓဆိုလူပြောတာတိလကအလေးကျင့်လူတွေလောက်ရမယ်အလေးကျင့်လူတို့ရဲ့5ပါးတိလဒါအခြေခံ5ပါးတိလလူတွေလောက်ရမှာ5ပါးတိလကြသူဘာပြောလဲဆိုတော့နေစာတိလတိလတဲ့အချိန်ကစတော့သေတဲ့ထီတပားမှမကျိုးအောင်စောက်ရမယ်တိလဘာဖြစ်လို့လူဖြစ်နေလို့အဲ့ဒါဂါထတိလခေါ်တယ်လူတွေကဘုရားဘာသာဖြစ်လို့တိလယူတယ်ထင်တာကျောင်းတော်လူတို့နဲ့ရှောက်ပြောနေကြတာအမကြီးဂါထတိလလူဖြစ်နေလို့ကျင်းရမှာဘယ်ခုတိလကြတော့ယဟန်ဖြစ်လို့ကျင်းရတာလေ
ဒီတိုင်းပဲနုပတမနာတိတာကိုရင်ဖြစ်လို့ကျင့်ရတာလူထွက်ရင်ကျင့်ရမလို့ဘူးအမေခုကြည့်လူထွက်မထွက်တဲ့ကတ္တတိလားလူဖြစ်လို့ကိုကျင့်ရတာ၅ပါးတိလားဒါပထမဆုံးစွမ်းနိုင်မယ်ဆိုရင်တဲ့10ပါးတိလားပြီးတော့ဥပုပ်တိလားဒါကစွမ်းနိုင်မှဥပုပ်နေမို့လို့ဥပုပ်ယူတာမဖြစ်စေရဘူးဥပမာကြည့်လိုက်ထိတ်ဆုံးမှာဟာနာဘာဂိယတိလားတိလားကိုပြည့်အောင်ဖြစ်စီမယ်ပေါင်းခြင်းရှိနေရင်တိလားယူနေနဲ့ပြည့်မှာမလို့ငါးပါးတိလားနဲ့တိလားမပြည့်ဘူးကိုရီးယားကကြိုက်တဲ့ပုံစံပူဆိုးသေးတယ်ကိုရီးယားကနေတိုင်းလာအဲ့ဒါကိုလေမစွမ်းနိုင်မဲ့နဲ့ရှစ်ပတ်တိလားယူတယ်ကြည့်ရင်စိတ်ကတောက်လို့မရဘူးကြည့်လိုက်တယ်တိလားကြိုမှလည်းမသိဘူးဒီတိုင်းပဲမစွမ်းနိုင်မဲ့နဲ့ယူတဲ့ပုံကိုလေအဲ့မှာနိစ္စဂီတပါတာကိုယ်တိုင်ဆိုမှမဟုတ်ဘူးသူများဆိုတာနားထောင်လို့လည်းမရဘူးဗျဘယ်လောက်ထိလဲဆိုရင်ဓမ္မဘာနကဂီတတရားကိုသချင်းလို့ဆိုတဲ့အတန်ကိုလည်းနားထောင်လို့မရဘူးလူတွေဘာမှမသိဘူးငါးပါးတလားယူထားရင်ကြိုက်တဲ့တရားဘွဲကိုတွားယူတာနားလို့ရတယ်ရှစ်ပါးတလားယူထားရင်ကြိုက်တဲ့တရားဘွဲနားလို့မရဘူးဘာဖြစ်လို့လဲသချင်းတန်နဲ့ဆိုပြတဲ့တရားမျိုးနားရင်ကျိုးအဲ့ဒါစွမ်းနိုင်ပါကလို့ပြောတယ်ချမ်းမဟုတ်ဘူးလူတွေလေးတော်တော်မသိတာပဲတော်တော်ကိုမသိတာပဲဒါပေမဲ့အခုတင်တဲ့လူမပါဘူးဗမာနိုင်ငံမှာဘုံရင်ဟောတဲ့တရားတိုင်းကိုနာကျင်တယ်မနာနဲ့ပြောတာမဟုတ်ဘူးငါးပါးသီလနဲ့ဆိုရင်မစွမ်းနိုင်တဲ့ပုံကိုယ်တွေကငါးပါးသီလမစွမ်းတဲ့ပုံကိုစောက်တည်တာငါးပါးသီလစွမ်းတဲ့ပုံကငါးပါးမဟုတ်ဘူးခဲ့တာကမစွမ်းတဲ့ပုံကိုစောက်ပြမှာငါးပါးသီလကိုကိုယ်မှမရှိဘူးလေတော်တော်ခက်ပါတယ်လူတွေအဲ့ဒါကိုလေပုံကြီးနဲ့တော့ပြန်လို့ပြန်ဒီလိုက်ရှင်နဲ့ပြန်လို့ပြန်မပြန်နဲ့စွမ်းနိုင်မယ်ဆိုရင်10ပါးသီလပြီးတော့ဥပုပ်သီလ10ပါတယ်10ပါးသီလကိုသိအောင်ပြောပြမယ်ပေါ့နော်လူတွေယူတာကလေ9ပါးတောင်ယူတယ်တကယ်ပထမဆုံးကပါဏာတိပါဒဒုတိယကအာဒိနာဒါနာတတိယကအဗြဟ္မစရိယစတုဒ္ဓကမူဒဝါဒပစ္စမကသုရမေတ္တယဒါကတော့ယူနေကြတိုင်းပေါ့နော်အဗြဟ္မစရိယလေးတစ်ခုတိုးလာတယ်နောက်ထပ်လာမယ်ဝိကာလဘောဇနာနေသဂေတာဩဇာဒေနမာဒေနမာလကန္တာဩဇာဒေနမာဒေနဦးဇင်းတို့လူတွေကိုသီလပေးတဲ့အခါမှာနေသဂေတာနဲ့မာလကန္တာနှစ်ခုပေါင်းပေးလိုက်တာတကယ်ကခွဲထားအောင်တူမမတူတာအလားပြင်တာနဲ့တရှင်းတာတော့တူမမတူတာဒါကြောင့်နေသဂေတာဝါဒိတဝိတုကတဒနာဝရမနိတိခပတသမารိယမိပြီးတော့မာလကန္တာဝိလပနာဒါဒနာမရဏဝိပဒနာဌာနဝရမနိတိခပတသမารိအဲ့လိုဆိုရမှာဒါပေမဲ့ဦးဇင်းတို့ပေါင်းလို့ပြောတယ်နေသဂေတာဝါဒိတဝိတုကတဒနာပြီးမှမာလကန္တာဝိလပနာအဲ့ဆိုရင်ပေါင်းထည့်လိုက်တော့သီလကတပါးပြောင်းနေတယ်ခွက်လိုက်ပါနေသဂေတာဝါဒိတဝိတုကတဒနာဆိုတာမျက်စိနဲ့နားကိုအဓိကချိခံတယ်မာလကန္တာကျတော့ခန္ဓာကိုအဓိကချိခံတယ်ပါတော့မျက်ခုံးလို့ပေါ့နော်မျက်ခုံးဆွဲလို့လည်းမရဘူးဘာမှချဲလို့မရဘူးအဲ့ဒါကမာလကန္တာအဲ့ဒါ9ပါးရှိသွားပြီဟုတ်တော့10ပါးရှိသွားပြီဝိကာလရဲ့နေသဂေတာရဲ့မာလကန္တာရဲ့ပြီးတော့ဥစ္စာဒေနမာဒေနမြင့်တဲ့နေရာဆိုတာကသိက္ခာရှိတဲ့သိက္ခာဆိုဦးဇင်းတို့မှာဘေကုခေါ်မှာပေါ့နော်ယဟန်တွေနဲ့တန်းတထိုင်လို့မရဘူးယဟန်တွေသုံးနေပြီစီသုံးခွင့်မရှိဘူးအဲကြောင့်ဦးဇင်းတို့ကျောင်းလေးမှာဆိုရင်ကန့်တန့်ထားတယ်ဒီဆရာတော်ဒီတန်ဃာတော်များထိုင်တဲ့ဝိုင်းအဲပြီးတော့လူတွေထိုင်ခန့်လို့မရဘူးလားရတာပေါ့တကယ်လို့မြန်သီလယူထားရင်ရှင်းပါသီလယူထားအိမ်မထိုင်သီလပြတ်တယ်ထိုင်ရအောင်အဲ့ဒါဘာဖြစ်လဲဝိုင်းခွဲယူစားတယ်ပြီးပြီလေပြီးတော့ဒါသံဃာအတွက်တိတံဘာလို့သတ်မှတ်ထားတယ်ပကံမတော့အောင်အဲ့တော့လူရမသိဘူးတွေ့ကြပကံစားတာလေဆိုတော့အဲ့ကြောင့်၅ပါးသီလပဲယူတာကောင်းပါရှင်းပါသီလယူတာတို့ကိုကြက်တယ်ဘာလို့ဆိုဥစ္စာတဏ္ဍပါလို့ပြီးတော့အိတ်တဲ့နေရတချို့မေးတာပေါ့နော်ဦးဇင်းတို့စင်ကာပူဆိုတချို့ရှိတယ်ဒီဘက်ခေါ်မှာပေါ့အဲ့ရကနှစ်ထပ်ရှိတတ်တယ်အမြင့်တဲ့နေရဆိုတော့ဒီတော့အပေါ်မှာအေးရတယ်ဖေ။အောက်မှာမဟုတ်လေဟုတ်တယ်လေခွဲထားတာကိုအပေါ်မှာဆိုမြင့်တယ်လို့ထင်တာအဲ့ဆိုဒီတော့အိတ်လို့မရဘူးအဲ့ရင်ကအိတ်နေကြနေရအိတ်တာဘာမှဖြစ်ဘူးအိတ်နေကြနေရမအေးပဲနဲ့ဦးစင်အောက်မှာဆင်းရမှာလားဗျာသီလယူတယ်ဆိုတော့ဒုက္ခခံမှုမဟုတ်တာဒုက္ခကင်းဖို့လေဒါကြောင့်အပေါ်မှာအိတ်တဲ့ကိစ္စမရှိဘူးဒါပေမဲ့မြင့်တဲ့နေရဆိုတာသိက္ခာရှိတဲ့ပုံကိုထက်မြင်လို့မရဘူးမြင့်တဲ့နေရဆိုတာကလူတွေသုံးတဲ့ပစ္စည်းထက်မှာပေါ့နော်တိတ်နူးညံ့တာကန်နေတာနဲ့အိုးအဲ့လိုဖြစ်မှာအခုလိုဖြစ်မှာဆို
မသုံးခိုင်းဘူးဒါကြတော့ဥစ္စာတရားနာနောက်ဆုံးကဇာတရူပဇာတရူပဘလို့လူရရှောင်လို့ရမှာလေပတ်စံမရှိတဲ့ဘာတော့စမှာတော့ဘုံရတော့ကျွေးမှလေကရုံးမလို့ကျွေးတာလေအဲကြောင့်လူတွေကဇာတရူပရာဇာတဆိုမလွယ်ဘူးအဲကြောင့်ဦးဇင်းတို့ဒီကျောင်းလေးမှာဆိုရင်ဒီတရားစခန်းလောက်တဲ့ခါမှာ10ပါးတိလာယူမယ်ဆိုရင်ကြိုတင်မှာလိုက်တယ်ပိုက်ဆံယူမလာပါနဲ့ငကရှင်ချုပ်ခဲ့ပါလက်စောအကောင်ချုပ်ခဲ့ပါစင်ကာပူကကတ်လိုက်တုံးတာလေကတ်ကငွေမှမဟုတ်တာတတ်မှတ်ချက်တစ်ခုကိုဒါကြောင့်မို့ကတ်ပဲယူခဲ့ပါပိုက်ဆံလုံးဝမသိမလားပါနဲ့ဘာကြောင့်ပိုက်ဆံသက်လာတာနဲ့တပြိုင်နက်ယူပြီးပိုက်ဆံကန်တိလာကျိုးတယ်ဒါကျိုးတယ်မှားတာပေါ့နော်ဒါကစွမ်းနိုင်ပါကတော့7ပါးတိလာနည်းနည်းရှော့ရမယ်ဆိုရင်ဥပုပ်တိလာဥပုပ်ဆို10ပါးတယ်ဝိကာလရဲ့နေဇဂီတရဲ့မာလာကန္တရဲ့ဥစ္စာတရားနာဒါပေါင်းလိုက်လို့ပါနော်ပေါင်းလိုက်မယ်ဆိုရင်10ပါးခွဲလိုက်မယ်ဆိုရင်9ပါးပြပါမယ်အဲ့မှာကျန်ကျန်ဖန်ဖန်ဒီမေတ္တာတက္ကဒနဲ့စေတလာဆိုတာလေမေတ္တာထဲပြီးတော့သီလယူတာတော့တွေ့ရတယ်9ပါးသီလယူတဲ့ပုဂ္ဂိုလ်မရှိဘူးလားဆိုတော့ဒီစာပေမှာတော့တွေ့တယ်ဗျမေတ္တာကိုသီလနဲ့ယူမယ်ဆိုရင်ဒေါသမထွက်ရဘူးတော့အရင်မေတ္တာတွေကိုမေတ္တာဖြန့်ပြီးနေပါမယ်လို့ဂရိပေးခဲ့တာဗျဝိကလဘောဇနာမစားပါဘူးဂရိပေးတယ်မစားဘဲနေမှမဖြစ်ဘူးလေခုနကမေတ္တာမပြည့်ဘဲနဲ့မေတ္တာဖြန့်ပြီးနေပါမယ်လို့ဂရိပေးခဲ့တယ်ဟောကျောင်းအောင်လဲဆင်းရောဒေါသထဲဘယ်လိုလုပ်လဲဒါကြောင့်ဒီမပြောတာလား7ပါးနဲ့10ပါးပဲပြောတာနော်ကိုဘာမပါဘူးလူတွေလုံးမဲ့လုံးထက်မှပြောတာနော်အဲကြောင့်5ပါးသီလရဲ့စွမ်းနိုင်မယ်ဆိုရင်10ပါးသီလနဲ့ဥပုပ်သီလဆိုရင်10ပါတယ်နော်အဲ့ဒါအိမ်မှာနေတဲ့လူတွေစောင့်ထည့်ရမယ်သီလဖြစ်လို့ဂဟထသီလလူတွေစောင့်ရမယ်သီလဒါကြောင့်5ပါးသီလဘာမှမလို့စောင့်ရမှာလဲမေးလူမလို့ကိုစောင့်ရမှာဟုတ်တယ်လေပါဏာတိပါဏာဘယ်သူမှအသက်ဆရာအကြောင်းမရှိဘူးလေလူပဲခွေးမှမဟုတ်တာတိရစ္ဆာန်မှမဟုတ်တာခွေးကတော့ကြက်တွေကိုမြင်ကြိုက်မှာပဲလေကြောက်ကိုမြင်ကြိုက်နဲ့ကြိုက်မှာပဲလူကအဲ့လိုမြင်ကြိုက်လို့ကြိုက်တာလူမဖြစ်စေရဘူးလူရမဟုတ်ဘူးတိရစ္ဆာန်ကြတော့ကြိုက်တယ်လူကြတော့တိုက်တယ်မကျင်းတဲ့လို့တိုက်တာလည်းမဖြစ်စေရဘူးအားလုံးခွင့်ထွန်းနိုင်အောင်ကြိုးစားမယ်အဲ့ဒါရှင်ပြားရေသူတို့ကအဲ့လိုတိုက်တာခိုက်တာကြိုက်တာမလို့လူမဟုတ်လို့ပေါ့မှန်တယ်လူကလို့ငါးပါးသီလမြဲမပြောတာကြီးလူမဟုတ်လို့ပေါ့လူစိတ်ပြောင်းရင်လူတရိษံလို့ခေါ်ပါတယ်နောက်တော့မနာနဲ့ပေါ့နော်ဒါကြောင့်မို့ဦးဇင်းတို့ကဘာမှာပေါ့လူတရိษံများတာဖြစ်တဲ့အတွက်လူတွေသိပြီးတဲ့အခါမှာတရိษံဖြစ်ဖို့လွယ်သွားတာအပယ်ကြောက်ဖို့လွယ်သွားတာလူတန်စစ်ဘယ်တော့မှအပယ်မကြောက်လူတွေလူဖြစ်လို့ပြောတာမဟုတ်ဘူးနော်လူဟာလူတိလာကိုဒါဂရတတွေလူတိလာပြောတာနော်လူဟာလူတိလာကိုသာမြင်အောင်စောင့်တည်တာလူဖြစ်ဖို့လည်းမခက်ဘူးနတ်ဖြစ်ဖို့လည်းမခက်ဘူးအပယ်လုံးဝမကြောက်ဘူးဗျရှင်းပြောမှဆိုရင်အဲ့ဒါဘာဖြစ်ကြတာလဲလူမပြီးသားလို့ဒါနလွတ်လို့အပယ်ကလွတ်တာမဟုတ်ဘူးကိုချင်းတရားကောင်းလို့အပယ်ကလွတ်တာဒါနကောင်းတာဥစ္စာများတာပဲရှိတာအဲ့ကြောင့်ခွေးတွေကြည့်လိုက်အမလေးခွေးတွေချမ်းသာတဲ့ခွေးတွေမြန်တဲ့မဟုတ်ဂျွန်နီဒက်ဆိုတဲ့လူသူခွေးတွေကိုသူသွားတဲ့နေရာကိုပိုင်လေနဲ့တင်သွားတာလေကိုကြတော့လေ discount ချတဲ့လေလက်မှတ်ကိုဝယ်နေရတာဘယ်ချိန်များဈေးလျှော့မလဲလို့ကြည့်ပြီးဝယ်နေရတာကံမတူဘူးသူတို့ကဒါနကံကောင်းတယ်ဒါပေမဲ့သီလကံမကောင်းတော့ခန္ဓာပြောင်းသွားတာခန္ဓာကိုပြောင်းလဲစေတာဒီသီလပဲကိုကျင့်တရားကောင်းလေးလေခန္ဓာကပြောင်းလဲပြီးတော့ပိုကောင်းလေးလေပဲဒါကြောင့်မို့နတ်ခန္ဓာရှိတယ်မြမခန္ဓာရှိတယ်ကြိုက်တာကိုလဲယူလို့ရတယ်ဒါပေမဲ့တခြားနဲ့လဲလို့မရဘူးသီလနဲ့လဲရတာအဲကြောင့်လူသီလမှာကြည်တာ10ပါးပါတယ်10ပါးပါတယ်အဲ့ဒါဒီနတ်ဖြစ်ဖို့အတွက်လူဖြစ်ခြင်း5ပါးသီလမြင်ရပြီဟုတ်ပြီနော်5ပါးသီလဒီလူဖြစ်ဖို့အတွက်10ပါးသီလ10ပါးသီလဒီနတ်ဖြစ်ဖို့အတွက်တရားကျင့်မြမဖြစ်ဖို့အတွက်နောက်ထပ်ကျင့်နိဗ္ဗာန်ရောက်ဖို့အတွက်မကျင့်မဲ့နေကိစ္စမရှိဘူးဟိုဘုံမှာပါမလားတိတိပါကြီးရ10ပါးသီလနဲ့ပဲနေတရားမကျင့်နဲ့နတ်ဖြစ်ကိုဖြစ်မှာဟုတ်တယ်လေရှင်းရှင်းလေးကိုအဲ့ဒါကိုမလီအပဲလည်းမကြခြင်းပါဘူးနတ်လည်းဖြစ်ချင်ပါတယ်5ပါးသီလမမြင်မနဲ့ဘယ်ရမလဲလူစိတ်မရှိတဲ့ပုဂ္ဂိုလ်တွေကလူဖြစ်ဖို့မလွယ်ပါဘူးအဲကြောင့်လူမို့လို့စောင့်နေတဲ့သီလကိုဘာသာယူရလို့စောင့်နေတဲ့ထင်တာမေးထားလိုက်ထောက်ပြလိုက်ဗုဒ္ဓဘာသာမို့လို့5ပါးသီလမြဲတယ်မထင်ပါနဲ့နော်လူမို့လို့5ပါးသီလမြဲတယ်ထင်သူများနိုင်ငံမှာကြည့်လိုက်မခိုးတဲ့လူတွေရှိတယ်
mà ta đây luôn đấy chứ anh nào tôi đâu tao là chính chân nên nó coi tôi đâu bố ra bao dùng chỉ là luôn mà họ bố sana ta luôn thì là dùng thay biết ta để thật đấy sana đấy biết appreciate công nên dùng đấy bây giờ mà ấy là một vấn đề bây giờ cố quay để bà ta tên bị miệng bà đấy ta mình thay để xây ra nhắm pin tôi đâu cố quay để bà ta nhắm con nhắm lên ta mình thay để xây ra tôi đâu miệng đấy để chắc chắn không có ăn uống gì ai đâu ô bé biển chỉ tôi sẽ chọn mà hà na bà kia bà phía lũ lũ đi côချင်းတရားပြပြသွားတာလေဒီကိုချင်းတရားမကောင်းတဲ့လူတွေများနေလို့နဲ့ကိုချင်းတရားကောင်းတဲ့လူကိုမပေါင်းလို့သုံးကိုယ်တိုင်ကဟိုကလူချင်းဒီကလူချင်းဖြစ်နေလို့လေးဟုတ်သုံးဉာဏ်မရှိလို့လေးကိုယ်တိုင်ဟိုကလူချင်းဒီကလူချင်းဖြစ်နေလို့ငါမျက်စိနားနှာခေါင်းရှာကိုမထိန်နိုင်လို့အဲ့ဆိုရင်လူဟာလူမဖြစ်တော့အဲ့ကြောင့်လူတကယ်ဖြစ်ကျင်နေဆိုရင်လူသားစစ်ဖို့လိုအပ်ပါတယ်လူဟာစောက်ရမယ်တီးလောက်ပြောထားတာလေရန်စောက်ရမယ်တီးလားရှိတယ်ရန်မှာစောက်ရမယ်တီးလားရှိတယ်ကိုရင်မတွေစောက်ရမယ်တီးလားရှိတယ်လူတွေစောက်ရမယ်တီးလားရှိတယ်ဒါပေမဲ့လူကလူတီးလားမရှိပဲနဲ့ဘသူ့ကိုသွားပြီးတော့ဝေဖန်မှာတော့စဉ်းစားပါသူများကိုအပြစ်ပြောမဲ့လို့တွေ့တဲ့အတိုင်းကို့မှာအပြစ်ကင်းဖို့လိုအပ်ပါတယ်ဘယ်နဲ့ကို့မှာအပြစ်ဘလက်ဘွားနဲ့သူများတော့ပြောနေဟိုကရီမှာပေါ့တော့ခက်ပါတယ်ဥစ္စာဗမာတွေပေါ့နော်ဘုန်းကြီးနေနဲ့ကြည့်ရင်လည်းမင်းကွာဗမာကြီးပဲမကောင်းကြောင်ပြောနေတယ်လူနေကြည့်မယ်ဆိုရှင်ဖျားရဲ့ဗမာကြီးပဲမကောင်းကြောင်ပြောနေတာဟုတ်တယ်လေဥစ္စာကိုကိုယ်ွယ်တာထေရဝါဒကိုယ်ွယ်တာဗမာတွေလေဗျာဗမာတွေကြွားနေတာပဲမနေ့ကဘာမှာငါတို့တော့ကံကောင်းတာငါတို့ပဲရှိတယ်ဆိုပဲကံကောင်းပြီးကောင်းကံကိုကျင့်နေမှာကံကောင်းမှာပေါ့ဗျာအဲကြောင့်ငါးပါးသီလကိုဘာကြောင့်စောင့်တည်ရတယ်ရှစ်ပါးသီလဆယ်ပါးသီလကိုဘာကြောင့်စောင့်တည်တယ်ဆိုတာကိုသိပေါ့နော်စွမ်းနိုင်လို့လောက်တာပဲဖြစ်ပါစေနော်အဲကြောင့်ဂန္ဓသီလကိုမေးထားဖို့ပါတယ်1984နဲ့1990နောက်ဆိုရင်ပြောပါဘာဖြစ်လို့ငါးပါးသီလယူတာလဲလူဖြစ်နေလို့ပါဘာဖြစ်လို့ငါးပါးသီလမြဲတာလဲလူဖြစ်နေလို့ပါဟုတ်တယ်နော်တတိထားဖို့ဒုတိယတစ်ချိန်မှာနောက်ထပ်တတိယစတုကသီလကိုသင်ပါပေါ့နော်ဒါတော့အတွေ့အကြုံရသွားတာပေါ့နော်သီလဆိုတဲ့စကားရဲ့နောက်မှာသီလဘယ်နှမျိုးရှိမှန်းလည်းမသိငါတို့စောက်တည်တာသီလဘယ်လိုအစဉ်တန်းရှိမှန်းလည်းမသိပဲဖြစ်နေတတ်တာမို့လို့ဒီလိုမျိုးသင်လိုက်တာဖြစ်တဲ့အတွက်ငါတို့စောက်တည်တဲ့သီလဘယ်လိုအစဉ်တန်းရှိတယ်အဲ့သီလလေးကိုငါတို့မြင့်တင်ပြီးတော့ညှို့မှာပါနိဗ္ဗာန်သာပစ္စယောဟောတုနိဗ္ဗာန်ရောက်ခြင်းအကြောင်းဆိုတဲ့စကားမှာစကားနဲ့မလုံလောက်ဘူးပဲအကျင့်မှသာရတာပါလားလို့သိမဲ့ဆိုရင်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကျင့်တော့မှာပေါ့နော်အရင်ကမသိဘူးလေနိဗ္ဗာန်ရောက်ခြင်းရဲ့အကြောင်းဖြစ်ရပါလို့ပြောပေမဲ့လို့ထိုင်ပြီးတော့သီလယူပြီးတော့ထိုင်တဲ့ပုဂ္ဂိုလ်တွေရှိတာထိုင်လို့မရဘူးဝါနေရမယ်နော်အဲကြောင့်နံပါတ်1လူဟာလူသားစစ်ဖို့လိုအပ်ပါတယ်လူသားစစ်တာဒီ၅ပါးသီလမြဲခြင်း၅ပါးသီလမှမရှိပဲနဲ့လူဖြစ်ဖို့စိတ်ကူးမရပါနဲ့လူမှမဖြစ်ရင်နိဗ္ဗာန်ရောက်ဖို့အဝေးကြီးပါနော်ဘယ်တရိษံမှဘယ်အပယ်ပုံသားမှမဲ့ဖို့ရဆိုတာမရှိပါဘူးနိဗ္ဗာန်ရောက်တယ်ဆိုသုံးတယ်မရှိပါဘူးအနည်းဆုံးဒီလူဘဝနေတော့နိဗ္ဗာန်ရောက်ကြတာပါဒုတိယကနတ်ဘဝတတိယကမြမဘဝအောက်ဆုံးဖြစ်တဲ့လူဘဝမှာရှိတဲ့သီလဝတ္တမှာလူတွေအနေနဲ့မကျင့်နိုင်ဘူးဆိုရင်အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ရောက်ဖို့မစင်စားပါနဲ့နော်အဲကြောင့်သီလဒီနိဗ္ဗာန်ရဲ့ရောက်ခြင်းအခြေခံအကြောင်းတရားဖြစ်တယ်ဆိုတာကိုသိတဲ့ချိန်ကစပြီးတော့သီလကိုမြင်အောင်ကြိုးစားကြပါနော်အဲကြောင့်တရားအခြေခံသူတို့စင်းများမိမိတို့ဘဝရရှိစဉ်ကာလလေးမှာအသက်ရှင်ပြီးတော့အသိရှိစွာနဲ့လူသီလကိုလည်းပဲစောင့်ထိန်နိုင်ကြပါစေပြီးတော့လူတွေစောင့်တည်တဲ့သီလထက်မြင့်မားတဲ့7ပါးသီလ10ပါးသီလများကိုလည်းပဲကျင့်ကြံကြဖို့အားထုတ်နိုင်ကြပါစေဒီလိုမျိုးသီလစောင့်တည်တာဒီလည်းပဲဝိပဿနာတရားဖြစ်တဲ့ခန္ဓာဉာဏ်ရောက်တရားကိုရရှိဖို့စောင့်တည်တဲ့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်တည်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်ပြီးတရားစာရှိတဲ့တရားသူတော်မြတ်မြင်ဟောပြောဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြင်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနာစီရံတေထတုဩဒသာသနာစီရံတေထတုဩဒသာသနာစီရံတေထတု
နတ်များလုံးကိုကျမ်းမှာစိတ်ချမ်းသာကြပါ